ကျွန်တော်ဒီနေ့မှာဘုရားသခင်ရဲ့ဘုန်းတော်တွေမှာဖြစ်သောနမိတ်လက္ခဏာ9မျိုးအကြောင်းကိုကျွန်တော်ဝင်ကားခြင်းနဲ့ကျွန်တော်ဒီတလောမှာဘုန်းတော်နဲ့ပတ်သက်ပြီးတော့အများကြီးပြောတယ်ပေါ့နော်ဘုရားရှင်ရဲ့ဘုန်းနဲ့ပတ်သက်ပြီးတော့ Glory of God နော်ဘုရားသခင်ရဲ့ဘုန်းတော်ကျွန်တော်တို့ဒီဘုရားဘုန်းတော်နဲ့ပတ်သက်ပြီးပြောဖို့ဆိုတာကကျမ်းချက်တွေတည်ပြီးတော့စကလုံးนี่ပဲတည်ရင်တော့သင်တို့ဟာစကလုံးนี่ပဲရပါလိမ့်မယ်ကျွန်တော်လည်းတွေ့ပြီးတော့ကျွန်တော်လည်းနားထောင်ပြီးတဲ့အခါမှာစကလုံးนี่တိုးလာလိမ့်မယ်အရင်တော့ကတကားမှမကြဘူးတဲ့စကလုံးนี่ကိုတိုးလာလိမ့်မယ်ဒါပေမဲ့ကျွန်တော်ကဒီနေ့မှာသင်တို့ကိုစကလုံးนี่မိတ်ဆက်တာမဟုတ်ပဲねတကယ်ဘဝမှာကျွန်တော်ကိုယ်တိုင်လည်းခံစားဘူးလို့ကျွန်တော်မိတ်ဆက်တယ်ကျွန်တော်ဘဝမှာကျွန်တော်တကယ်ခံစားဘူးပြီးမှကျွန်တော်ဒီကြမ်းချက်တွေကိုတွေ့တာပါကျွန်တော်ဒီနေ့သင်မဲ့နှုတ်ကပတ်တော်နဲ့ကြမ်းပိုက်တွေကဘဝမှာတကယ်ခံစားပြီးလို့ကျွန်တော်ရှာဖွေတွေ့ရှိခဲ့တာအရင်တွေ့ပြီးတော့မှကျွန်တော်ကစံစာလေးပိုင်းသင်ပြီးလို့ခံစားတာမဟုတ်ဘဲနဲ့အရင်ခံစားမှုပြီးတဲ့နောက်မှာဒီ revelation တွေကိုစံစာပြန်ဖတ်တော့ဒီတဲကသူတွေရဲ့အတ္တတာမှာပြန်တွေ့ရတယ်ဆိုတာကိုလည်းမြင်ရတယ်။အဲကြောင့်ဒီအတ္တတာအလုံးကိုဒီနေ့ခံယူကြမယ်ညီကုံမောင်နှမအလုံးရဲ့အတ္တတာမှာပြန်လည်ပြီးခံစားစေခြင်းတယ်။ဒီရောင်ရရှိစေခြင်းတယ် hallelujah ဘုန်းတော် level ဒီအမြင့်ဆုံး level ဖြစ်တယ်။ဒါနဲ့ဒါပြီးတော့တင်တဲ့သူတွေလည်းရှိတယ်ရှားလည်းရှားတယ်ဟောဆိုဒါဟာ the last dimension နောက်ဆုံး dimension တစ်ခုဖြစ်တယ် supernatural နဲ့ပတ်သက်ပြီးတော့သွားဖို့အတွက်နောက်ဆုံး dimension ဒီ glory dimension ဖြစ်တယ်ကျွန်တော်တို့ faith dimension ဆိုတာရှိတယ်ဘာလဲယုံကြည်ခြင်းနဲ့သွားတဲ့ dimension ယုံကြည်သူတိုင်းလည်းဖြစ်အပ်သောနမိတ်လက္ခဏာဟုမူကားငါကြီးနာမကိုအမိပြုပြီးနတ်ဆိုးတို့ကိုနှင်ထုတ်ဒါယုံကြည်ခြင်းနဲ့သွားတဲ့supernatural dimension နောက်တစ်ဆင့်ကတော့ကောင်းကင်ကတကိုးကိုမခံမီတိုင်အောင်ယေရုရှလင်ကမထွက်ပဲနေရမယ်ဒါကြတော့ဗာလေ power dimension anointing dimension လို့ခေါ်တယ် power ဗိသိက်ခြင်းတကိုးနဲ့သွားတဲ့ level အဲ့နောက်ဆုံးအဆင့်ကတော့ဗာအဆင့်ဖြစ်သွားရည်လဲဆိုရင် तू ဟာ glory dimension ဘုန်းတော်နဲ့သွားတဲ့ level ဒီ၃ဆင့်လုံးဝမတူယုံကြည်ခြင်းဒီလက်ခံတဲ့သူဘက်ကလည်းပူပေါင်းရတယ်ဆုတောင်းတဲ့သူဘက်ကလည်းပူပေါင်းရတယ်အဲ့ဒီစူတောင်းခြင်းအဖြေကိုလက်ခံယူမဲ့ဒူဘက်ကလည်းယုံကြည်ရတယ်။အဲ့တော့ယေရှုခရစ်တော်ကဗာတိမဲနဲ့တွေ့တဲ့အခါသင်ရဲ့ယုံကြည်ခြင်းကသင်အနာကိုပျောက်စေတယ်။ယုံကြည်သည်နဲ့အညီသင်တိုင်းဖြစ်စေ။ဗာလေအဲ့ဒါ faith dimension ကျွန်တော်တို့ယုံကြည်ခြင်းနဲ့ရှောက်လန်းတဲ့အခါမှာ miracles တွေကျွန်တော်တို့ဘဝမှာဖြစ်တယ်။ supernatural တွေကျွန်တော်တို့ဘဝမှာဖြစ်တယ်။နောက်တစ်ဆင့်ကတော့ယုံကြည်ခြင်းအစင်မဟုတ်တော့နောက်တစ်ဆင့်ကတော့ power dimensionတကူနဲ့သွားတဲ့အဆင့် supernatural ကိုဖြစ်ဖို့တဘာဝလွန်တဲ့အတ္တမှာရှောက်လန်းဖို့ဗိသိက်ခြင်းလိုတယ်ယေရှုကဒါကြောင့်လူက24အငယ်59မှာကောင်းကင်ကတကူကိုမခံမိတိုင်အောင်ယေရုရှလင်ကမထွက်ပဲနေရမယ်ဘာနဲ့သွားစီခြင်းလဲသူတပည့်တွေကို power နဲ့သွားစီခြင်းလဲငါခမဲတော်ရဲ့ဂရိရှိတိတိုင်းငါပြောမိယောဟန်ဒီရေ၌ပဋိဇံကိုပြီးသင်တို့ဒီမကြာမမြင့်မီတန်ရှင်းသောဝိညာဉ်တော်၌ပဋိဇံကိုခံရကြလိမ့်မည်ဒါဟာpower ခံယူဖို့တော့လာထို့တော့မရှိတော့လဲတင်းတို့ဘောတန်ရှင်းသောဝိညာဉ်တော်ဆင်းသက်တော့အခါတင်းတို့ဒီတကိုးကိုခံရ၍ယေရုရှလင်မှာစပြီးယူဒပြည်ရှမာရိပြည်မြေကြီးဆုံးတိုင်အောင်ငါဤတည်ဖြစ်ကြလိမ့်မည်ဒါဟာ power dimension power နဲ့သွားတာတမန်တော်30အငယ်38မှာနာဇရက်မြို့သားယေရှုသည်ယေရှုကိုတန်ရှင်းသောဝိညာဉ်တော်နဲ့၎င်းတကိုးနဲ့၎င်းဗိသိက်တော်မူတယ်ထို့သူဒီမာနဲ့ညင်စေသောသူတို့အားလွတ်ချင်းချမ်းသာကိုပေးတယ်ယေရှုကမာနဲ့ညင်စေနှိမ့်ဆက်တဲ့သူတွေကိုလွတ်မြောက်ခြင်းပေးတာဘာနဲ့လဲဆိုလို့ရှိရင်ဖျားသခင်ရဲ့တကူအားဗိသိက်ခြင်းအားဖြင့်သူဟာလူတွေကိုလွတ်မြောက်ခြင်းပေးခဲ့တယ်အဲကြောင့်ယေရှုကမပြောတယ်ငါဒီဖျားသခင်ဝိညာဉ်တော်အမိပြု၍ဒါဒီပါလဲဗိသိက်ခြင်းနတ်ဆိုးတော်ကိုနှင်ထုတ်ပြီးမှန်လင်အကယ်စင်စစ်ဖျားသခင်နိုင်ငံတော်တည်ခြင်းရောက်ပြီနိုင်ငံတော်တည်ထောင်ခြင်းမတိုင်ခင်မှာနတ်ဆိုးတွေကိုတကိုးနဲ့နင်ထုတ်တယ်ပြီးတဲ့ခါမှာတော့နိုင်ငံတော်တည်ပြီးနိုင်ငံတော်တည်ခြင်းကအဲ့ဒါဘုံတော်နဲ့ပတ်သက်တဲ့ dimension ဖြစ်သွားပြီအဲ့ dimension ဒီသူကလာရပေါ့သူက level နဲ့လည်းမတူဘူးသူက dimension ကြတော့เนาะလာရကျွန်တော်တို့သွားမယ်လာရပုံစံပြောင်းသွားတာဒီမှာပါဝင်တဲ့ညီကောင်မတွေရောအများနဲ့လားထောင်နေကြနှုတ်ကပတ်တော်ခံယူကြညီကောင်မတွေကတော့ယုံကြည်ခြင်းနဲ့သွားတဲ့ level လဲနားလည်ပြီးတကူးနဲ့သွားတဲ့ level လေးနားလည်ပြီးသွားပြီ။ဒါပေမဲ့ကျွန်တော်တို့အခု
ဘုံတော်နဲ့တွားတဲ့လာရပေါ့ level ထက်လာရ level နဲ့ပြောမယ်ဆိုရင် तू နောက်ဆုံး level ဒါပေမဲ့ကျွန်တော်တွားမယ်လာရမတူတော့အဲ့ဒီအရာကတော့ဖရာရဲ့ဘုံတော်နဲ့အတူလျှောက်လန်းခြင်းဘုံတော်ဆိုတဲ့စကလုံးကကျွန်တော်မြန်မာစလုံးမှာအမြဲကြားနေကြတယ်ဒါပေမဲ့အမြဲကြားနေကြဖြစ်ပေမဲ့အရင်မဆန်းလာဘူးဖြစ်ဒါကြောင့်ဒီနေ့မှာတော့ဒီဘုံတော်ရဲ့အကြောင်းကိုပို့မို့ပြီးတော့နားလည်သွားအောင်ရှင်းပြခြင်း ਨੇ ရှေ့တုန်းကလည်းကျမ်းစာသင်ကြားခြင်းအချိန်ဒီမှာနော်အမြဲနားထောင်ပြတဲ့ညီကောင်မောင်နှမတွေအတွက်တော့ကြားပြီးလိမ့်မယ်အဲ့ဒါကတော့ဒီဘုံတော်နဲ့ပတ်သက်တဲ့အကြောင်းအရာအချို့အစိတ်အပိုင်းအချို့ကိုကျွန်တော်ပြောခဲ့ဘူးလေဒီနေ့မှာတော့ supernatural miracles ဘုံတော်ထဲမှာဖြစ်တဲ့အရာခုနှစ်ခုကျွန်တော်ဝင်ကားသွားခြင်းပါတယ်နံပါတ်1ကတော့ time miracles နံပါတ်1ကအချိန်နဲ့ပတ်သက်သောနမိတ်လက္ခဏာနံပါတ်1အချိန်နဲ့ပတ်သက်သောနမိတ်လက္ခဏာအမြဲတမ်းရှင်းပြနေကြအရာလေးတစ်ခုပြန်ထည့်ပြောခြင်းအဲ့ဒါကတော့ဒီညီကြီးဒီဘာနဲ့တွားလဲဆိုအချိန်နဲ့တွားတယ်။ဒါကြောင့်ဒီညီကြီးမှာပြက်ကြင်ရှိတယ်။24နာရီမှာတရက်ရှိတယ်။ဒီနာရီတွေအားလုံးလက်တန်နာရီအားလုံးရဲ့တိုးခြင်းဆုတ်ခြင်းဆိုတိုးဆုတ်ခြင်းတော့မရှိဘူးနော်တိုးခြင်းဆုတ်တာတော့တကယ်ဒီပါတွေဖြုတ်လိုက်တော့မှပြန်လှည့်တဲ့အချိန်ပြီးဆုတ်သွားရှင်ရှိတယ်။တိုးခြင်းပေါ့။နာရီတိုးခြင်းတနေ့ပြီးတနေ့မှာတရက်ပြီးတရက်တစ်စက္ကန့်ပြီးတစ်စက္ကန့်အခုစကားပြောနေရင်လည်းစက္ကန့်တွေကတစ်ခုတစ်ခုတိုးသွားပြီအချိန်တွေကသွားနေပြီအချိန်တွေကမရက်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဘာကြီးရဲ့ကဘာကြီးဟာနေနဲ့လရဲ့အုပ်ဆိုးမှုအောက်မှာသွားလာနေတယ်နေနဲ့လရဲ့အုပ်ဆိုးမှုအောက်မှာဘာရှိလာလဲဆိုတော့နေရက်အပိုင်းအခြားဆိုအရှိလာတယ်ကဘာဦးချန်ခန်းကြီးတက်အငယ်14မှာနေအပိုင်းခြားเนาะနေအပိုင်းခြားဖို့အတွက်လက္ခဏာတက်တည်ဖြစ်ဖို့အတွက်ဘာကိုပေးထားလဲဒီနေနဲ့လကိုဘုရားသခင်ကပေးထားတယ်အနေနဲ့လောက်အဆုံးမှုအောက်မှာဘာရှိလဲအချိန်ဆိုတာရှိတယ်ဒါပေမဲ့ times miracle တရားဖျားရဲ့ဘုံတော်နဲ့ရှောက်လန်းတော့မယ်ဆိုရင်တင့်ဘဝမှာဘာ miracles တွေဖြစ်နိုင်လဲဆိုတော့အချိန်နဲ့ပတ်သက်တဲ့နမိတ်လက္ခဏာတွေဖြစ်နိုင်တယ်အဲ့ဒါကတော့ဘာလဲဆိုရင်ယောရှုမတ်စာအခန်းကြီး10အငယ်14မှာယောရှုမတ်စာအခန်းကြီး10အငယ်14မှာအချိန်နဲ့ပတ်သက်တဲ့နမိတ်လက္ခဏာဖြစ်ခဲ့တယ်အလုံးဖတ်ကြည့်ရအောင်ယောရှု10အငယ်14မှာအငယ်73လောက်ကနေဖတ်မယ်ဣတရီလရန်သူတို့အားဣတရီလလူတို့သည်ရန်သူတို့အားအပြစ်ဒဏ်မပေးမိတိုင်အောင်နေသည်ငြိမ်ဝှက်စွာနေ၍လသည်ယက်နေ၏ယာရှာဣစာလိုက်ပါသည်ကမိုးကောင်းကင်အလယ်၌နေသည်ယက်နေ၏ဝင်မြဲဝင်အံ့သောငါတစ်နေ့လုံးအလင်းမပြုတ်ပါသည်ဟုမဟုတ်လောတဲ့မပြုတ်ပါသည်မဟုတ်လောထာဝရဘုရားသည်လူ၏စကားကိုနားထောင်၍ထိုတို့သောနေတစ်နေ့မြမဖြစ်စဘူးနောက်တစ်ဖန်လည်းမဖြစ်အကြောင်းမူကားထာဝရဘုရားသည်ဣတရေလအမျိုးဘက်မှာစစ်တိုက်တော်မူ၏တဲ့ယောရှုနေ့ရက်မှာဘာဖြစ်ခဲ့လဲဆိုရင်ယောရှုရဲ့အမိန့်ပေးခြင်းကြောင့်အချိန်နဲ့ပတ်သက်တဲ့နမိတ်လက္ခဏာဖြစ်ခဲ့တယ်အဲ့ဒါကတော့ဘာလဲဆိုရင်နော်ဒီယောရှုနဲ့ပတ်သက်တဲ့အချိန်ကတော့ဘာနမိတ်လက္ခဏာလဲဆိုတော့အချိန်ကစက်မတိုးသွားဘူးဒီတိုင်းရက်24နာရီကမလောက်ရှားပဲအချိန်ကဒီတိုင်းရက်သွားတယ်အဲကဘာမှာဘာဖြစ်ခဲ့လဲဆိုတော့တရက်ပြောက်ခဲ့တယ်24နာရီဘာဖြစ်လို့လဲယောရှုနေ့ရက်မှာဖြစ်ခဲ့တယ်24နာရီအချိန်ပြောက်သွားတယ်ဘုရားဘုံတော်လေးကိုရောက်ရင်အချိန်တွေပြောက်ကွယ်နေမယ်ဘာကြောင့်လဲဆိုတော့ဘုံတော်ကမြေကြီးကိုလာပြီးတော့ manifest ဖြစ်ရင်ဘုံတော်နေပေမှာနေအုပ်ဆိုးခြင်းမရှိဘူးလာအုပ်ဆိုးခြင်းမရှိဘူးဘာလို့လဲဆိုတော့ဘုံတော်ဆိုတာကောင်းကင်ရဲ့လေတုဖြစ်တယ်ကောင်းကင်လေတုထဲမှာနေနဲ့လရဲ့အုပ်ဆိုးခြင်းမရှိတဲ့အတွက်ကောင်းကင်လေတုမှာဘာမရှိဘူးလဲဆိုတော့ပြက်ကလေးမရှိဘူး၊နာရီမရှိဘူး၊အချိန်မရှိဘူး။အဲ့ဒီအချိန်မရှိတဲ့အတွက်အချိန်မရှိတဲ့ကောင်းကင် atmosphere ဖြစ်တဲ့ glory ဟာဒီမြေကြီး atmosphere ကိုလာပြီးရိုက်ခတ်လိုက်တဲ့အချိန်မှာမြေကြီးမှာဘာပြောက်သွားလဲဆိုလို့ရှိရင်အချိန်ပြောက်သွားတယ်။အဲ့ဘာဖြစ်ခဲ့လဲဆိုယောရှုနေ့ရက်မှာအချိန်ပြောက်သွားတယ်ဆိုတာတွေ့ရတယ်။ယောရှုနေ့ရက်မှာအချိန်ဆက်ပြီးတော့တမင်းနဲ့တစ်စက္ကန့်မှမတိုးပဲနဲ့ဒီတိုင်းရက်သွားတယ်ဆိုတာကျွန်တော်တွေ့ခဲ့ရတယ်။တင့်ရဲ့နေ့ရက်မှာလေတင့်ဘဝမှာဖြစ်နိုင်တဲ့အချိန်နဲ့ပတ်သက်တဲ့နမိတ်လက္ခဏာကျွန်တော်ခဏနေဆက်ရှင်းပြမယ်။နောက်တစ်ခုကတော့ရာဇဝင်ကျုပ်ဓမ္မရာဇဝင်စတုတ္တဆောင် sorry ဓမ္မရာဇဝင်စတုတ္တဆောင်အခန်းကြီး20မှာငွေဘလောက်မှာလဲဆိုရင်ငွေ6ကနေ7ကိုဖတ်ရအောင်။ဟေရှာယကထာဝရဘုရားမိန်တော်မူသည့်အတိုင်းပြုတော်မူမည်ဟုထာဝရဘုရားသည်တင့်အားပေးတော်မူသောလက္ခဏာတတ်သိဟုမူကားအရေးတည်စေချက်တိုးရမည်တိုးရမည်လောတဲ့
Sejat soya milo me me do. Hezaki ga ajit di sejat tolue I. Todo alumashi sejat soba zehu piambio I. And a chain go re, shiu tolai chenla, damo anaupian so chenla. A chain go forward lungla, reverse lungla, time go, time miracles. A chain go a shape yan tumla, a shiu sat tumla, damo anausumla. Adibia balesero. Say chessure adibia, truly. Pure, not in our nine, 5 to 6 hours. Look, pure. That's Uma, baby, general Biome. Then go on, Emma. Now, Chownaima, Pimme, Namila canal, Lujana. Now, Lungere, Chownaima, Picket, Namila canal, Pian Duamala, Paluriale, Payaye, Bono, Nebe, Emma. A chain go reverse Luluyare, a chain go forward Luluyare. Joe Liduyare. I'm an Albion, so Liduyare. A chain go. And a Palu college, or Times Miracle. Now, here's a key and near my rock. A chain up, no go, Nana, Chona, you know, Pian soap body. A chain Pian soap. Yoshu Niama, a chain Madula. Here's Giniama, a chain Pian soap water. Hallelujah, hallelujah. A team miracles never tap you all. Alone, Nalez, eh? Have a go, can you don't get such a malady, Johnny, out, you had it. No, here's a key and Niama, a chain no Pian soap chain. No, Yoshu Niama, a chain go yet hard chain. Moshi and Niama, or Moshi got Tina Tong with that one. Tina Tong with that one, I come, Tina Tong who do Pajuala, so Pia Bono Yau. Pia Bono got Niarima, Miahu. Pia in Yamone. Pia the Kingha. Niarima she. Omnipresence pit. I mean, Niarima do a manifest my pew. To manifest pit up a mapil is raw. Tina Tong my lap shit. Your Pia the King Niarima she and Niarima Matin shout, Tao Matam. Piyadikin niya raima shi de niya raima ma tin shao. Ero piyadikin ya akku niya raima shi shi de. Da jang salen siya ba biyo le. Winyin no ne lu chen lu nga apay yadu pinay ma le. Pe ma ma pinay u le. Hame niya raima ma tin shao. Di ma ro pa ma tin shao le so. Ti na tau ma tin shao le. Adi ti na tau gu piyadikin ya bong no mo ting ga yau la re che ma. Mo shi ga adi mo ting ne wun wa le. Mo ting ne tu wun wa bi. Yep paong palau cha le so. Nye ji bo ma ya li se shi. Hame kong gin na nga ma. Yep do do wa. Moshi, a gong yong yong yamu, Tina Tong yong yong yam yi ji mabe. I mean, ye ji go gong yinka, la jai kate kama. Ye ji go gong yinka, invite like the chima. Ye ji go gong yinka, la bido, we yong singing jujo like the chima. We yong tay by like the chima. Invasion look like the chima. Ye ji go piadakin and bono ga, we yong singing jujo tay by like the chima. Eddie ye ji ye operation. Stamp down water. Yejima, you know, Nai, she, I may come in my Nai, she, Tina Toma, Papyong, this or Nai Biao. Jam Moshi, a papyrus, or Tina Toma. They hooked a mince out at her. They hooked a mince out at her. Now, Lame, Nana, Chong, I so, by Yamasaula. I can sama. Tell me, Moshi got a chain up a total outly. Provisor, Tina Tong, your tamer, Kongi, Pia Pudo, Yola, it. A chain ma do do ao, na yi di ma do do ao, da jang mo shi ba ma shi le, mo shi pai ma sa. Mo shi ta min sa jing yao de ma sa u shi, tu chen na ba bi le, chain ma do do. Gong gi yin na yu ji lai de ka ma, chain ni ma do ao shi. Ai ka ma mo shi, ta min le ma sa u. Ten khu shi tau bi, nao ta kwa tau sun yi, ten shi sa jing ma sa ma, yi bi ni li pai te ma. A khu bai tau ta ra li. A khu bai tau ta yin ten tau chen ma mo fu. Da bi me. Pia Bono de Majado. Now Lina Yana, Madodua. The Yelemadua, Nea Lemadua, Bono de Man, Nea Pine Charlie Machine. Bono de Man, Nea Pine Charlie Machine. Bono de Man, Nai de Machine. Papi Dwale, Time Yawari Adra, Moshi Tamimasaja. The Moshi, a Tamimasa, Jimadauda. You, you, a Sashaw no ho. Do Tamele Masao, Jile, Matabe, Yelize, Nina Naha. Jiba Matabe, Yelize, Malue, Pajaniso. Bondo de Yokwaluba. Amen. Any manifestation, time so the manifestation, time and patate miracles. Any bondo de Mamoshi Yoko and Moshi, Tamimasa, Yimata, Moshi, Papineso, to go to Akuma Yok de Lutena. How Petru Tatamanet, no doya. Petru Abama Pulis, or Petru Tamimsaji. Tamale solution, Tamano, we to a kanji the same. Tamano, we to a kanji the same. A kanye kuma. Tamano, we took Kanji to say, and a goma. Manapian, I told Rudy, Twa, you, Yoke, you, and you, Yaujadoka. Not chatty, a chain, we paid Rudy, suit down Jenga,
အိမ်အမိုးပေါ်သို့တက်လေ၏စာမွေ၍အစာအာဟာရကိုအလိုရှိရင်သူတို့ဘာတို့သည်အစာအာဟာရကိုပြင်ဆင်ကြစဉ်အခါပေတရုသည်ဘဝင်ဖြစ်၍နေသည်ဖြစ်အားလုံးဗိုက်စာနေပြီအားလုံးလည်းအစာတောက်ပြင်ဆင်နေပြီပေတရုလည်းစုမတောင်းခင်လောက်ကတော့ဗိုက်စာနေပြီဒါပေမဲ့ပေတရုစုတောင်းနေတဲ့အချိန်မှာကောင်းဝင်ငင်ကပေတရုရှီကို manifest ဖြစ်တယ်အဲ့ဒါပါလဲဘဝင်ဖြစ်တယ်ဆိုတာနော်ပေတရုကိုယ်တိုင်ကောင်းဝင်ဖွင့်တဲ့တောင်မြင်လိုက်ရအတိတ်ပဲပါလဲဖျားဘုံတော်ကပေတရုတဲတဲ့အိမ်ခေါင်မိုးပေါ်ကိုရောက်လာတယ်သူကအပေါ်နဲ့အောက်တောင်တော်တော်ကွာတယ်နော်ပေတရုကခေါင်မိုးဆိုတာသူတို့ရဲ့ဒီအပေါ်ကနော်ဟို roof top ပိုင်းလေးပေါ့နော်အဲ့နေရာလေးမှာသူကဘာလုပ်နေလဲဆိုလို့ရှိရင်အမိုးပေါ်မှာသူကခေါင်မိုးကျွန်တော်တို့သိတဲ့ခေါင်မိုးလို့မျိုးပြောနေတာမဟုတ်ဘူးเนาะအိမ်ရဲ့အမိုးဘက်မှာသူအဲ့မှာဆူတောင်းနေတာအဲ့လိုတောင်းတဲ့နေရာကဖျားဘုံတော်ရောက်လာကောင်းငင်ပွင့်သွားတယ်မဲ့အိမ်အောက်မှာတော့မပွင့်အဲ့အမိုးပေါ်မှာပဲပွင့်လာအဲ့တော့ကြည့်ကြည့်မြေကြီးပေါ်မှာပဲဖျားဘုံတော်ရောက်လာတဲ့နေရာနဲ့မရောက်တဲ့နေရာအယံကွာတယ်ဖျားဘုံတော်ရောက်တဲ့နေရာမှာပေတရုဘာမဖြစ်တော့လဲပေတရုဘဝင်ဖြစ်နေတယ်ပေတရုကအဲ့ထဲကိုဝင်သွားပြီဘုံတော်လည်းဝင်သွားတယ်သူထမင်းမစားခြင်းဘိုက်လည်းမစားဟာလေလုယာဟာလေလုယာဒါပါကွာွားလေဆိုတော့ဘုံတော်ထဲမှာအချိန်ကြီးမတိုးသွားဘူးကျန်တဲ့သူတွေကတော့နိုင်ကြီးကြာပြီးတော့ဖိုက်စားပြီမပေတရုကမစားဘူးဘာလို့ဆိုတော့ဘုံတော်ထဲမှာခြားတော့နိုင်ကြီးမတိုးလာဘူးဖျားဘုံတော်ထဲမှာထိုင်းနဲ့ပတ်သက်တဲ့ miracles ဖြစ်တယ်။ Amen ။အဲ့တော့ကျွန်တော်ထိုင်းနဲ့ပတ်သက်တဲ့ miracles ထဲမှာနှစ်ခုကျွန်တော်ခုနရှင်းပြတယ်။တစ်ခုတော့အချိန်မတိုးသွားဘူး။ဒီနေ့မှဖြစ်ခဲ့လေယောရှုနေ့ရက်မှာ24နာရီကဒီတိုင်းပဲရက်နေတယ်မတိုးသွားဘူး။ဟေဇကိနေ့ရက်မှာကျတော့အချိန်ကအရှိကိုပြန်ဆုတ်သွားတယ်။နော်အတိအကျတော့ကျွန်တော်မသိပေမဲ့ခမန်းကြီးနဲ့ပြောပြတာပါ။9နာရီ6နာရီလောက်ပြန်ဆုတ်သွားတယ်။အချိန်နဲ့ပတ်သက်တဲ့နမိတ်လက္ခဏာသင်ဘဝမှာဖြစ်နိုင်ခြင်းနှစ်ခုရှိတယ်။အဲ့ဒါပါလေမတိုးလာတဲ့ဟာနဲ့အနောက်ကိုပြန်ဆုတ်တာနဲ့၃ခုပေါ့နောက်တစ်ခုကအရှိကိုတိုးသွားတာ။ကြောင့်ဟေရှာယမေးတယ်အရှိတိုးမလားတဲ့နောက်ပြန်ဆုတ်မလားတဲ့။အရေးပြဘာလို့လို့ရလဲ။အရှိတိုးနောက်ဆုတ်သင်လို့လို့ရတယ်။သင်ဘဝထဲမှာအဲ့ဒီ miracle ကိုသင်ဖမ်းယူနိုင်တယ်။ဒါကိုဟေဇကိကြုံခဲ့တာဟေရှာယနဲ့ဟေဇကိ prophet ကပြောလိုက်တာ။အရှိတိုးခြင်းလားတဲ့အနောက်ဆုတ်ခြင်းလားတဲ့။ယောရှုနေ့တော့တော့မတိုးလည်းမတိုးဆုတ်လည်းမဆုတ်ဒီတိုင်းပဲရက်။အဲ့မဲ့ဟေဇကိနေ့ကျတော့ရှိကိုတိုးတယ်အလွယ်တယ်တဲ့အဲ့ဒါလေးတဲ့ပုံမှန်လဲတိုးသွားမှာပဲတဲ့စောင့်နိုင်ရင်ပုံမှန်ဆိုလဲတိုးမှာပဲအဲ့တော့ငါကနောက်ပြန်ဆုတ်ကြည့်ခြင်းလဲဆိုတော့နောက်ပြန်ဆုတ်ပြလိုက်တယ်အချိန်ရဟာလေလုယာဟာလေလုယာအာမင်အဲ့တော့ time နဲ့ပတ်သက်တဲ့ miracle ဟာဘုန်းတော်ထဲမှာဖြစ်နိုင်တယ်ဘာကြောင့်လဲဖျားဘုန်းတော်မှာ time မရှိဒါကြောင့်သင်ဟာဖျားဘုန်းတော်တွေရောက်သွားရင်အနောက်ပြန်ဆုတ်သွားတာဖြစ်ရင်ဖြစ်မယ်အရှိပြန်တိုးသွားတာဖြစ်ရင်ဒီတိုင်းရက်သွားတာဖြစ်ဖြစ်အဲ့ဒီ miracle နဲ့ပတ်သက်တာလေးနည်းနည်းရှင်းပြခြင်းလေးအဘယ်လိုသွားမလဲဆိုလို့ရှိရင်ဓမ္မရာဆိုရင်တတိယဆောင်အခန်းကြီး78ကိုတွားရအောင်ဓမ္မရာဆိုရင်တတိယဆောင်အခန်းကြီး78အငယ်45မကြာမမြင့်မီမိုးကောင်းခင်သည်မိုးသက်မုန်တိုင်းနဲ့မဲ၍ပြင်းစွာမိုးရွာ၏အာဟတ်သည်ယထာစီး၍ဒါသူတို့ခေတ်ကမြင်းယထာပေါ့နော်ယေဇရီလမြို့သို့တွား၏ထာဝရဖျားကြီးလက်တော်သည်အီလိယအပေါ်မှာရှိ၍သူသည်ကပန်းကိုစီးလျက်အာဟတ်မင်းအရင်ยีสรีละမြို့တကားဝါတို့ပြေးနေတယောက်ကယထာနဲ့သွားတယ်တယောက်ကခြေကျင်သွားတယ်ဘသူအရင်ရောက်သွားလဲဆိုတော့အိန္ဒိယအရင်ရောက်သွားတယ်ဘာလုပ်လိုက်တာလဲအရှိကိုကြိုခီးသွားလိုက်တာအဲ့ဒါကိုကျွန်တော်ဘာ miracles လို့ခေါ်လဲဆိုတော့ time traveling time travel အချိန်ကြော်ပြီးတော့ခီးသွားလိုက်တာဂျားထဲမှာရှိတဲ့နိုင်တွေကိုကြော်ပြီးတော့ကြိုရောက်သွားတာဒါဟာဖျားဘုံတော်တွေမှာဒီ miracles ဖြစ်တယ်နော်အချို့ကဒါနဲ့ပတ်သက်ပြီးတော့အပြင်ဘဟုတုတ္တရမှာကြားပူးလိုက်တယ်။အဲမဲ့ဘုံတော်ထဲမှာဒီနမိတ်လက္ခဏာရှိတယ်။အရေးမြတ်ပါလဲဆိုတော့နောင်လာမဲ့ဆယ်နှစ်ကတိုးတက်မှုတွေကိုသင်ကြိုသွားလို့ရတယ်။ဘာလို့ဆိုကရမီလာတောင်ကနေရေစရီလာမြို့အထိကဘလောက်ဝေးလဲဆိုတော့18မိုင်ဝေးတယ်။18မိုင်ကိုအေလိယကယထာနဲ့သွားတဲ့သူတည်းကြိုရောက်သွားတယ်။နောက်မှသွားပြီးအရင်ရောက်သွားတယ်။ဘာကြောင့်လဲဆိုတော့သူကအချိန်ကိုကြော်ပလိုက်တာ။ဖျားဘုံတော်ထဲမှာထိုင်းနေမှရှိတဲ့အတွက်နောက်လာမဲ့ဆယ်နာရီကတင့်အတွက်အခုပဲဖြစ်တယ်။ဟောဆိုတင့်ထဲမှာအချိန်မရှိဘူး။ဖျားဘုံတော်နဲ့တွားတော့မယ်ဆိုရင်အဲ့ဘုံတော်ထဲမှာဘာ manifest ဖြစ်မလဲဆိုတော့နောက်လာမဲ့ဆယ်နာရီမှာဖြစ်မဲ့ဟာတွေအခုဖြစ်သွားလိမ့်မယ်။အဲ့ဒါ time miracle ဖြစ်တယ်။ You can live in future times. သင်အနာဂတ်ရဲ့အချိန်ထဲမှာအခုကြိုပြီးအသက်ရှင်ခွင့်ရနိုင်တယ်။နောက်လာမဲ့ဆယ်နှစ်ကတိုးတက်မှုတွေမှာအခုတည်းကအသက်ရှင်လို့ရတယ်။နောက်လာမယ့်နှစ်20ရဲ့တိုးတက်မှုတွေမှာသင်အခုတည်းကအသက်ရှင်လို့ရတယ်။မတချို့နိုင်ငံတွေကတချို့နိုင်ငံတွေတက်ခိရှိပြေးတယ်။
တက္ကသိုလ်9နှစ်လောက်ခေတ်ကိုအရှိပြေးနေတာရှိတယ်10နှစ်လောက်ခေတ်ကိုအရှိပြေးနေတာရှိတယ်သူတို့ရဲ့ technology တွေက10နှစ်နဲ့20လောက်ရှိပြေးတာရှိဒီတိုင်းနဲ့ဖျားဘုံတော်နေပေတဲမှာ supernatural နီးလန်းနဲ့နောင်လာမဲ့နှစ်20မှာသင်ကြိုပြီးအသက်ရှင်လို့ရတယ်ဘာဖြစ်လို့ဆိုဖျားဘုံတော်မှာနောက်နှစ်20ကိုသွားဖို့ time ဆိုတာဘုံတော်ထဲမှာမရှိဘူးအဲကြောင့်ဘုံတော်ထဲရောက်ရင်နှစ်20ကလည်းဒီမှာပဲဖြစ်တယ်ဘာလို့ဆို time မရှိဘူးနှစ်20ပျောက်သွားတယ်နှစ်20နဲ့အခုเนี่ยဒီနေရာပဲဖြစ်တယ်ฮาเลลูยาฮาเลลูยาနောက်လာမယ့်နှစ်20ဒီမှာဖြစ်တယ်အာမင်အာမင်ဒါကြောင့်သင်ဟာ time မရှိတဲ့ပြောမယ့်ဆိုလို့ရှင် time မရှိတဲ့ zone ပေါ့ဖျားသခင်ရဲ့ဘုံတော် glory zone ဒီအချိန်မရှိတဲ့ zone ဖြစ်တယ်သင်ကိုဖျားအဲ့ဒီ zone လေးကိုလာစေခြင်းတယ်အဲ့ဒီ zone ကိုသင်ကောင်းကောင်းနားလည်သွားတဲ့အခါမှာသင်ဟာ time travel လို့ပြောတဲ့သင်ဟာ future တွေကိုသင်ကြိုရောက်နေလို့ရတယ်အကျွန်တော်ဘုရားမှာဖျားတရက်မှာဘာ revelation ပေးလဲဆိုလို့ရှင် you can live in tomorrow amen in today hallelujah you can live tomorrow life in today လာမယ့်မနက်ဖြန်ရဲ့ life ကိုဒီနေ့တည်းမှာအသက်ရှင်လို့ရတယ် hallelujah မနက်ဖြန်ရဲ့ဘဝကိုဒီနေ့တည်းမှာသင်အသက်ရှင်လို့ရတယ်နောက်တစ်ခုကျွန်တော်တို့ကြည့်ရအောင်ဘာမှလဲဆိုရင်တမန်တော်ဝိတုအခန်းကြီး၈တမန်တော်ဝိတုအခန်းကြီး၈ပါအခန်းငယ်39 40ကိုဖတ်ရအောင်တမန်တော်၈အငယ်39 40မှာရေထဲကတက်ကြရင်ထာဝရဘုရား၏ဝိညာဉ်တော်သည်ဖိလိပ္ပုကိုဆောင်ယူတော်မူ၍အမတ်သည်ဖိလိပ္ပုကိုနောက်တစ်ဖန်မတွေ့မမြင်ရဝမ်းမြောက်ဝမ်းသာခြင်းနဲ့မိမိသွားရသောလမ်းကိုသွားလေ၏ဖိလိပ္ပုသည်အာဇုံမျိုးပေါ်မှာပေါ်လာ၍ထိုမျိုးမှကဲသရီမျိုးတိုင်အောင်မျိုးရွာအစဉ်အတိုင်းလျှောက်သွား၍ဧဝံဂေလိတရားကိုဟောလေ၏ကဲသရီမျိုးအထီးကတော့ဒါသူခြေချင်သွားတာသူနီးသူဟန်တယ်မင်းအာဇုံမျိုးမှာပေါ်လာတာကြတော့ဖျားသခင်ရဲ့ဘုန်းလေးကိုသူရောက်သွားတာဘယ်နာမသွားပေါ်နေလဲအာဇုံမှာသွားပေါ်နေရေနစ်ချင်းပေးတာကเยรูซาเล็มကနေပြန်လာတဲ့เอธิโอเปียအမတ်ကြီးကိုလမ်းမှာတွေ့တယ်ရေမှာပြေးလိုက်တာဒါပေမဲ့အဲ့ဒီကနေပြီးတော့အခုကဘယ်မှာသွားပေါ်နေလဲအာဇုံမြို့မှာဖိလိပ္ပုကသွားပေါ်နေတယ်ဘာပြောက်သွားလဲဖိလိပ္ပုသွားမယ်ဂျားတွေကအချိန်ကြီးပြောက်သွားတယ်အခုပဲရေထဲမှာအခုပဲတခြားမြို့မှာဖြစ်တယ်တပြိုင်နက်တည်းမှာပဲအခုပဲရေထဲမှာเอธิโอเปียမှာရေပေါ်ကပေါ်ထပြီးအပေါ်တက်တဲ့အခါမှာမတွေ့တော့ဖိလိပ္ပုဖိလိပ္ပုဝိညာဉ်တော်ကဒီအချိန်တစ်ချိန်နဲ့တစ်ပြိုင်နဲ့ထဲမှာပဲ at the same time ပဲဘယ်ရောက်နေလဲအာဇုံမျိုးကိုသွားပေါ်နေတယ်အာမင်ယခုလက်ရှိအချိန်မှာကျွန်တော်ကဂျောရှွာအေးကထားပါတော့ကျွန်တော်မြန်မာနိုင်ငံဆိုတဲ့အချိန်မှာဒီချိန်တွင်းမှာပဲလေရှားမှာသွားပေါ်နေတယ်ဒါဘယ်လောက်ကောင်းမလဲကျွန်တော်စိတ်ကူးကျင်နေတာဟာနောက်တော့နော်ကျွန်တော်မြန်မာနိုင်ငံကိုခုနှစ်ရက်ဆိုပြီးပြန်လာလိုက်တာခုနလလည်းပြန်ဖြစ်တော့เนาะလေရှားနိုင်ငံကိုကျွန်တော်ခုနှစ်ရက်ဆိုပြီးတော့ပြန်လာလိုက်တာအခုတော့တစ်လကျော်သွားအဲတစ်နှစ်ကျော်သွားပြီเนาะတစ်နှစ်ကျော်သွားပြီဘုရားသခင်အခုကနီလာရောဘုရားသခင်ဖိလိပ္ပုလို့လုံးပါပဲရတော့မယ်ဘုရားဘုန်းတော်တွေမှာများစိန်နာပြီးတော့เนาะကျွန်တော်လဲဟိုဆရာတပားလို့ပေါ့เนาะအဲ့နေတဲ့ချိန်မျိုးလုံးအဲ့ရနိုးတဲ့ချိန်မှာသူနိုင်ငံသားရောက်သွားเนาะဘုရားသခင်ကသူ့ကိုတခြားနိုင်ငံမှာ revival သွားလုပ်ခိုင်းပြန်ပြီးလိုးလာတဲ့ချိန်မှာ노ထားမှုတွေပဲလုတ်ပြီးပြီးအဲ့နိုင်ငံမှာပြန်ပြီးလိုးလာတဲ့ချိန်မှာသူ့နိုင်ငံသူပြန်ရောက်တယ်။ဒါပေမဲ့ကျွန်တော်အမြဲပြောရဲကိုတော့လုတ်ရင်တော့အသွားပြန်လုတ်အောင်တလမ်းမဲ့လုတ်ရင် overstay ဖြစ်သွားမှာလားနော်။အဲ့တော့ဖြားတယ်ခင်ဖြားတယ်ခင်လည်းကျွန်တော်နည်းနည်းညှိရနော်စိတ်အားတွေကြီးပြီးတော့တချောင်းစာပဲလုတ်ပြီးတော့အပြတ်မပါရင် तू က visa မရှိရင် overstay ဖြစ်နေဦးမယ်။အဲ့တော့အဒီကဘာလဲဆိုလေလက်မှတ်တော့တက်တာလားမဟုတ်တာပေါ့နော်။ဒါပေမဲ့လည်းဖြားတယ်တလမ်းနဲ့တော့မလုတ်နဲ့အောင်။အဲ့တော့ဒီမှာတွေ့ရလဲဆိုရင်ကျွန်တော်လည်းဟိုအိတ်တိုင်းမှာညလုံးပွင့်လာတဲ့ချိန်မှာကြီးလိုက်တဲ့ချိန်မှာဘေးနိုင်ငံလေးกว่าဆိုတော့မနေ့ကညအိတ်တဲ့အခန်းထဲမှာအဲ့ကျဘာဒီဘာတွေ့ရလဲဆိုလို့ရှိရင်ဖိလိပ္ပုကရေနစ်ချင်းပေးတယ်ပေါ်လာတဲ့ချိန်မှာဒိန်အာဆုံးရောက်ပြီဟာလေလုယာဘာပြောက်သွားလဲ time ပြောက်သွားတယ်ဂျားထဲမှာသွားတဲ့လန်ကီးတွေပြောက်သွားတယ် time ပြောက်သွားတယ်ဘာလို့လဲ glory ဘုံတော် glory zone ထဲမှာဘုံတော်နေပေဘုံတော်ဇုံထဲမှာဘာမရှိလဲ time မရှိဘူးတင်ဟာတကယ်ဖျားဘုံတော်နဲ့အရန်ပြည့်ပြီးတော့
manifest ဖြစ်နေတဲ့ဘုံတော်နဲ့တင်သွားနေတဲ့သူဆိုရင်တင်ဘွားမှာ time နဲ့ပတ်သက်တဲ့ miracles တွေအများကြီးဖြစ်နိုင်တယ် hallelujah hallelujah နောက်တစ်ခုကျွန်တော်ကြည့်စေချင်တယ်အဲ့ဒါဘာမှလဲဆိုရင်ရှင်ယောဟန်အခန်းကြီး၄မှာအငယ်35မှာအဒီမှာဖတ်ကြည့်အောင်အငယ်35ကိုယခုမှစပြီး၄လလွန်နေအခုကနေပါလေနောက်လာမယ့်၄လဘာဖြစ်မှာလဲစဘာရိတ်ရာကာလဖြစ်နေမျိုးတင်တို့ဒီစိုးတက်တယ်မဟုတ်လားငါဆိုဒီကားလေစဘာရိတ်ချင်းအလုံးကလေတင်တို့ဒီယခုပဲဝင်းဝင်းရှိတယ်ကိုမျှော်ကြည့်ကြတော့တယ်အာမင်ယေရှုကဘာပြလိုက်လဲ time travel နောက်လာမယ့်၄လတွေကိုကြိုရောက်လို့ရတယ်မင်းတို့ကနောက်၄လကိုစောက်တယ်ဒါပေမဲ့ငါဟာဖျားဘုံတော်ဖြစ်တယ်ဖျားဘုံတော်နေပေတဲ့မှာရိတ်စရာစဘာအခုဖြစ်တယ်အာမင်Amen. Hallelujah. Hallelujah. သင်ကဘာဖြစ်တော့မဆိုဖျားဘုံတော်နဲ့တွားရင်မနှက်ဖြန်ဆိုတာမရှိတော့မနှက်ဖြန်ရင်ကောင်းကြီးတဲ့အားလုံးကနောင်ဖြစ်လာလိမ့်မယ်။ယခုပဲယခုပင်ဖြစ်တယ်။ယခုပင်နမိတ်လက္ခဏာခံစားရနေရဖြစ်တယ်။ယနေ့ပင်ဖျားသခင်နမိတ်လက္ခဏာပြုရနေရဖြစ်တယ်။အာမင်။ဘုံတော်နဲ့ပြန်မှာဘာပြောက်သွားလဲ။လီလာပြောက်သွားတယ်။မင်းတို့ကတော့နောက်လီလာဆောက်မယ်လေ။ငါ့အတွက်ကယခုလေ။ Hallelujah. အတူတူပဲဒါပေမဲ့ time ပြောက်သွားတာ။ဘာကွာသွားရလဲ။time ပျောက်သွားတယ်အချိန်ပျောက်သွားတယ် hallelujah နောက်ထပ်เนาะတနေရာလေးကိုကျွန်တော်အားလုံးကြည့်စေချင်တယ်အဲ့ဒါတော့ဘာမှလဲဆိုရင်အခန်းငယ်39ကိုဖတ်ကြည့်ရအောင်ကျွန်မရိမိမကကျွန်ုပ်ပြုဘူးသမျှသောအမှုအရာတို့ကိုသူသည်ထုတ်ဖော်ပြီးဟုတသက်ခံသောစကားကြောင့်ထုံပြနိုင်နေသောကျွန်မရိလူများတို့သည်ယေရှုကိုယုံကြည်ကြ၏ထို့ကြောင့်ကျွန်မရိလူတို့သည်အထံတော်သို့ရောက်လျင်မိမိတို့အရ၌နေတော်မူမည်အကြောင်းတောင်းပန်ကြ၏ထို့အရ၌နှစ်ရက်နေတော်မူ၏ဘာဖြစ်ကြလဲကျွန်မရိလူတွေယေရှုတစ်ထပ်မှာပြောင်းလဲတကယ်တော့ရှမာရိပြောရဲ့노ထမှုက prophecy အရာယေရုရှလင်မှာစပြီးယူရပြီးရှမာရိပြည်မြေကြီးစွန့်နိုင်အောင်အဲ့ဒါတမန်တော်မှာတေချာပြောထားတယ်ပုံစံသူ့ရဲ့ပြောင်းလဲမဲ့ပုံစံဒါပေမဲ့ရှမာရိမှာဖြစ်မဲ့노ထမှုကနောက်လာမဲ့နှစ်ပေါင်းများစွာပေတရုတို့လက်ထက်ထိစောင့်စီရမလို့ဖိလိပ္ပုအားဖြင့်ပြောင်းလဲမဲ့노ထမှုထိစောင့်စီရမလို့ယေရှုရှိတဲ့နေ့ရက်မှာလဲကနောက်လာမဲ့10နှစ်နှစ်20ကြိုပြီးတော့ထင်ရှားတယ်နောက်လာမယ့်10နှစ်နဲ့20ဒီနေ့မှာထင်ရှားပါစေ။နောက်လာမယ့်10နှစ်နဲ့20တင်ဘဝကိုဒီနေ့မှာလေးကအသက်ရှင်ခွင့်ရတော့သူများဖြစ်ပါစေ။ဘာပြောက်သွားလဲ။ time ပြောက်သွားတယ်။ယောဟန်အခန်းကြီး1ကိုအားလုံးကြည့်ရအောင်။ရှင်ယောဟန်အခန်းကြီး1အငယ်1အားလုံးဖတ်ကြည့်ရအောင်။၃ရက်မြောက်သောနေ့၌ဂါလိလဲပြည်ကာနာမြို့တွင်မင်္ဂလာဆောင်ပွဲကိုခံကြစဉ်ထိုပွဲ၌ယေရှု၏မေတော်ရှိ၏။ယေရှုနှင့်တပည့်တော်တို့ကိုလည်းထိုပွဲသို့ခေါ်ပင်ကြ၏။စပြည့်ရေကုံတော့အခါယေရှု၏မေတော်ကစပြည့်ရေမရှိဟုကြားပြော၏ယေရှုကလည်းအချင်းမိတ်မှသင်သည်ငါနှင့်အဘယ်သို့ဆိုင်သနည်းငါအချိန်မရောက်သေးဟုမိန့်တော်မူအားလုံးပြောကြငါအချိန်မရောက်သေးယေရှုကဘာမလုပ်လဲသူနမိတ်လက္ခဏာလိုရမယ်အချိန်မရောက်သေးဘူးဘာလုပ်နေတာလဲဘာကိုစောင့်နေရတာလဲအချိန်ကိုစောင့်နေရတယ်ဒါပေမဲ့ဖခင်ရဲ့ဘုန်းတော်နေပေကိုဘုန်းတော်ကိုကျွန်တော်တို့စွဲယူနိုင်တဲ့ဟာတွေမှာဘာပါလဲဆိုတော့ယုံကြည်ခြင်းနဲ့နာခံခြင်းပါတယ်အယေရှုကငါ့အချိန်မရောက်သေးလို့ပြောပြင်မဲ့မေရိုမာရီကဘာပြောလဲဆိုတော့သူစေခိုင်းသမျှကိုတဲ့အားလုံးလုံးကြဆိုပြီးတော့ပြောပြလိုက်တယ်အဲ့ဒါယေရှုကဘာပြောလဲဆိုလို့ရှိရင်အငယ်6မှာယူဒဘာသာအလျောက်စင်ကြယ်ခြင်းအလို့ငါထိုအရ၌နှစ်တင်းသုံးတင်းခန့်ဝင်တော့ကြောက်အိုးစီ6လုံးထားတာလည်းရှိယေရှုကလည်းဤရေအိုးတို့ကိုရေဖြိုးတော့ဟုအစေခံလို့အမိန့်တော်မူလင်ထိုသူတို့သည်ရှံမတက်ဖြစ်ကြ၏ဘာလုပ်လိုက်ပြီလဲသူတို့နာခံလိုက်နာဂန်ချင်းကဖျားဖုံးတော်နဲ့တွာလာခြင်းဖြစ်တယ်ယေရှုခိုင်းသမျှကိုလှုပ်လိုက်တယ်ယေရှုကငါအချိန်မရောက်သေးလို့ပြောတယ်ဒါမဲ့လေမာရိယာတောင်းဆိုပြီးသွားပြီယေရှုကငါအချိန်မရောက်သေးလို့ပြောပေမဲ့မာရိကရောက်ပြီလို့ပြောလိုက်တယ်မာရိက तू ပြောတဲ့တိုင်းလိုက်လို့ပြောလိုက်တယ်အဲ့ဒီကမှာဘာဖြစ်လာလဲနောင်လာမဲ့3နှစ်လောက်မှလုံးမယ်နမိတ်လက္ခဏာနောင်လာမဲ့10နှစ်လောက်မှလုံးမယ်နမိတ်လက္ခဏာဘာဖြစ်သွားလဲအခုပဲဖြစ်သွားတာကိုတွေ့ရတယ် hallelujah နောင်လာမဲ့3 4 5နှစ်မှဖြစ်မဲ့နမိတ်လက္ခဏာတွေကအခုပဲဖြစ်သွားတာကိုကျွန်တော်တွေ့ရတယ်။ယေရှုခရစ်တော်ကငါအချိန်မရောက်သေးဘူးလို့ပြောပေမဲ့အရင်ဆုံးအဲ့ဒီမင်္ဂလာပွဲမှာယေရှုဘာလုပ်လိုက်ရလဲဆိုတော့နမိတ်လက္ခဏာဝုန်းတဲ့တိုင်းကနေယေရှုလုပ်လိုက်ရတယ်။ရေကိုစပြည့်ယေရှုပြောင်းလိုက်ရတယ်။ဘာလုပ်လိုက်လဲ။ time ပျောက်သွားတယ်။ဘေးထဲမှာလည်းဖျားဘုံတော်ထဲမှာ time နေပျောက်တယ်။နော်နောက်ထပ်တနေရာလေးကိုကျွန်တော်ကြည့်စေချင်တယ်။အဲ့ဒါကတော့ယောလအနာဂတိကျမ်းအခန်းကြီး1အငယ်28ယောလအနာဂတိကျမ်းအခန်းကြီး1အငယ်28ထို့နောက်မှလူမျိုးတကာတို့အပေါ်သို့ငါ၏ဝိညာဉ်ကိုငါသွန်လောင်းပြီသင်တို့၏သားသမီးတို့သည် prophet ဉာဏ်နဲ့ဟောရကြလိမ့်မည်အသက်ကြီးသောသူတို့သည်လည်းနမိတ်အိမ်မက်တို့ကိုမြင်မက်ရကြလိမ့်မည်အသက်ငယ်သောသူတို့သည်လည်းဗျာဒိတ်ယူပါယုံတို့ကို
မြင်ရကြလိမ့်မယ်ဒီ prophecy ကိုတေချာမှတ်ထားကြည့်ဒီ note ထားမှုမှာဘယ်သူတွေပါလဲကလေးတွေပါတယ်ယူပါယုံဘယ်သူတွေရမလဲကလေးတွေလည်းရတယ်ငယ်တဲ့ကလေးတွေသင်တို့ရဲ့သားသမီးတွေသင်တို့ရဲ့ generation တွေဘယ် generation ပြောတာလဲထိုးနောက်မှလို့ပြောတဲ့အတွက်အပေါ်ကိုပြန်ဖတ်အောင်အပေါ်ကဘာဖြစ်တာလဲဆိုတော့အငယ်21ကနေအငယ်29အထိကဘာရေးထားလဲဆိုရင်อิสราเอลနိုင်ငံကိုဘုရားသခင်တဖန်ပြန်တီထောင်မဲ့အကြောင်းရေးထားတယ်အဲ့တော့ယောလာကနေပြန်ကြည့်မယ်ဆိုရင်อิสราเอลနိုင်ငံကိုတဖန်တီထောင်ခြင်းနှစ်ခါဖြစ်ခဲ့တကြိမ်ကတော့ဘာဘူးလုံကနေပြန်လာပြီးတစ်ခါဘာဘူးလုံကနေပြန်လာပြီးတဲ့အခါမှာတော့တင်တို့ဤသားသမီးတို့ဒီ prophet ညံလို့ပြောရတယ်ဘေးသားသမီးမှဘာညံမှမရအရိပေကဒီ prophet ပြုချက်ကပထမတကြိမ်อิสราเอลနိုင်ငံပြန်တီထောင်ခြင်းကိုပြောနေတာမဟုတ်ဘူး။ဒါဆိုတင်းတို့ရဲ့သားသမီးတွေဒီ prophet ညံနေဆိုတဲ့အခါမှာဘေးတစ်ချိန်ကိုပြောတာလဲဆိုတော့ပေတရုလက်ထက်ကိုပြောတာလား။ပေတရုလက်ထက်မှာလဲဘေးသားသမီးဘေးကလေးတွေမှာ prophet ညံနေတရားဟောတာမတွေ့ရအောင်။ပြီးတော့ပေတရုနေ့ရက်ကอิสราเอลနိုင်ငံတဖန်တီထောင်တဲ့အချိန်မဟုတ်ဘူး။ပေတရုနေ့ရက်ကอิสราเอลနိုင်ငံပျက်စီးတော့မယ့်အချိန်။မကြာခင်နောက်နှစ်20 30နေရင်เยรูซาเล็มมิชูขันရတော့မယ်ယောမအင်ပါရာကမိရှုဖြစ်စီတော့မယ်ဒါဆိုရင်တင်တို့ရဲ့သားသမီးတို့ဒီ prophet ညံနဲ့ဟောမယ်ဆိုရင်ဒီတန်ရှင်းသောဝိညာဉ်တော်တွန်းလောင်းမယ်နေ့ရက်ကပေတရုနေ့ရက်ကိုပြောတာလည်းမဟုတ်ဘူးဘာဘူးလုံကပြန်လာတဲ့ generation တွေကိုလည်းပြောတာမဟုတ်ဘူးဒီကျမ်းပိုက်ဒီอิสราเอลနိုင်ငံပြန်တီထောင်ပြီးတဲ့နောက်မှာတွန်းလောင်းမယ် generation အဲ့ဒါကဘယ်မှာဖြစ်ခဲ့လဲဆိုတော့1948ခုနှစ်မှာလွန်ခဲ့တဲ့83နှစ်တုန်းက1948မှာอิสราเอลနိုင်ငံမေလ14ရက်နေ့မှာอิสราเอลနိုင်ငံတဖန်ပြန်တီထောင်ခဲ့တယ်။အဲ့ဒီခစ်ကနေစပြီးဘုရားကပြောလဲတင်းတို့ရဲ့သားသမီးဆိုတာတင်းတို့ရဲ့ generation တင်းတို့ရဲ့ generation ကဘာညံရမလဲ prophet ဆုဂျေဆုတွေရမယ်။ prophet ညံနေတဲ့တရားဟောကြလိမ့်မယ်။ယူပါယုံနေမြင်ကြလိမ့်မယ်ဆိုအဲ့ဒီ1948နောက်ပိုင်းမှာဒီ generation ကျွန်တော်တို့နေ့ရက် generation မှာဘာဖြစ်တော့လဲကလေးသူငယ်တွေကဝိညာဉ်ဆုဂျေဆုတွေရကြတယ်။ prophet ဆုဂျေဆုတွေရကြတယ်။ဗိတ်သိမ့်ခြင်းတွေရကြတယ်။အတိတ်ပဲကဒီကောင်းကြီးမင်္ဂလာဒီကျွန်တော်တို့နေ့ရက်ကိုပြောတာဒီကျမ်းပိုက်ဒီကျွန်တော်တို့နေ့ရက်ကိုပြောတာဒီ prophet ပြုချက်ဒီကျွန်တော်တို့နေ့ရက်ကိုပြောတာဒါပေမဲ့ဘယ်နေ့မှာတော့ဒစိတပိုင်းပြည့်စုံခဲ့လဲဆိုတမန်တော်ဝိထုအခန်းကြီး1မှာတော့နမိတ်လက္ခဏာဖြစ်ခဲ့တယ်တမန်တော်အခန်းကြီး1အငယ်18မှာခေါ်မှုသောအချက်ကနောက်ကာလ၌လူမျိုးတကာတို့အပေါ်သို့ဂါယိဝိညာဉ်ကတောင်းလောင်းပြီသင်တို့ဤသားသမီးတို့ဒီ prophet ညံနေဟောရကြလိမ့်မယ်ဒါဘယ်သူဟောတာလဲပေတရုဟောနေတာဒီကျမ်းပိုက်ကိုပေတရုကသူ့ရဲ့နေ့ရက်မှာတွန်းလောင်းတဲ့ဝိညာဉ်တော်ကိုဘာနဲ့နှိုင်းရှင်ပြလဲဆိုတော့ယောလဟောတဲ့ prophet ပြုချက်နဲ့သူကနှိုင်းရှင်ပြတယ်။ဒီ prophecy တွေကအခုဒီမှာပြည့်စုံနေပြီတဲ့။တကယ်တမ်းတော့အဲ့ဒီ prophecy ကဘယ်နည်းကိုပြောတာလဲ။ Israel နိုင်ငံတဖန်တီထောင်ပြီးဖြစ်လာမယ့် generation ကိုပြောတာ။ပေတရုနေ့ရက်က Israel နိုင်ငံတီထောင်တာလား Israel နိုင်ငံပျက်စီးတော့မှာလားပျက်စီးတော့မယ့် generation ။ဒါဆိုရင်ပေတရုကသူ့နေ့ရက်မှာမဟုတ်တဲ့ prophecy ကိုသူ့နေ့ရက်အတွက်ဆိုပြီးတော့ကြီးညာလိုက်တယ်တကယ်တော့ဝိညာဉ်တော်တွန်းလောင်းလာသောဆိုတကယ်တွန်းလောင်းလာတယ်နမိတ်လက္ခဏာတွေရောတကယ်ဖြစ်လာဖြစ်တယ် prophet ဆုဂျေဇူးတွေရောရကြလာရကြတယ်ဒါဆိုထူးဆန်းတာပါလေဆိုတော့နောင်လာမဲ့နှစ်ပေါင်း2000လောက်မှာဖြစ်မဲ့ကျွန်တော်တို့နေ့ရက်ကနမိတ်လက္ခဏာကိုပေတရုကသူ့နေ့ရက်ထဲမှာကြိုပြီးတော့ခံစားပလိုက်တယ်နောင်လာမဲ့နှစ်ပေါင်းတမန်တော်နှစ်နော်ဟောတမန်တော်36ဆိုတော့ကျွန်တော်တော့မဖတ်ရသေးဘူးဆိုတော့เนาะပေါ်လာလို့တမန်တော်နှစ်စက္ခွန်ဖြစ်ပါတယ်ကျွန်တော်ဖတ်တာတမန်တော်နှစ်စက္ခွန်အဲနောင်လာမဲ့နှစ်ပေါင်းဘယ်လောက်မှာလဲဆိုရင်1948မှာဖြစ်မဲ့ miracles နဲ့ဝိညာဉ်တော်တောင်းခြင်းကိုပေတရုကလွန်ခဲ့တဲ့သူ့ဘဝတွေကဘာလုပ်လိုက်ပြီလဲအဲ့ဒီဝိညာဉ်တော်တောင်းလောင်းခြင်းကိုခံစားပြီးသွားပြီတမန်တော်ခစ်နိုးထားမှုဆိုတာတကယ်တမ်းတော့ကျွန်တော်တို့နေ့ရက်မှာဖြစ်ရမယ်ဟာမင်းတို့ကသူတို့နေ့ရက်မှာကြိုပြီးအသက်ရှင်လိုက်တယ်။ကြောက်တင်ဟာတမန်တော်ခစ်တော်မှကျွန်တော်တို့နေ့ရက်မှာဖြစ်မဲ့ miracle ကိုကြိုအသက်ရှင်လဲဆိုကျွန်တော်တို့ကတမန်တော်ခစ်လောက်တော်မဖြစ်ဘူးဆိုရင်သိခါကြရတယ်။အာမင်။တမန်တော်တွေကတကယ်တမ်းတော့ကျွန်တော်တို့ဂျောရှုအာအေးတို့နေ့ရက်ဒီမှာပါဝင်တဲ့ညီကိုမောင်နှမတွေရဲ့နေ့ရက်မှာဖြစ်မဲ့ miracles တွေကိုသူတို့ကကြိုအသက်ရှင်ပလိုက်တာ။ဘာလို့အဲ့ prophet ပြုချက်ဆိုတာကျွန်တော်တို့ generation ကိုပြောတာတကယ်တော့သူတို့ generation ကိုပြောဖို့ကျွန်တော်တို့ generation ဒါပေမဲ့ तू ကနောင်လာမဲ့နှစ်2000လောက်မှာဖြစ်မဲ့ generation ရဲ့ဝိညာဉ်တော်တွန်းလောင်းခြင်းကိုသူတို့နေရမှာဆွဲယူပလိုက်တယ်။သင်ရရောနောင်လာမဲ့10နှစ်15နှစ်မှာဖြစ်လာမဲ့ miracles ကိုဘာကြောင့်ဒီနေ့ရက်ထဲမှာဆွဲယူပြီးတော့အသက်မရှင်ရဲရမှာလဲ
ဘာဖြစ်နိုင်လဲဆိုရင်ကျွန်တော်တို့ဟာ you can live tomorrow life in today hallelujah တင်ဘဝမှာ times miracle ဖြစ်နိုင်လေဒါကျွန်တော်ပထမအပိုင်းမှာရှိသေးတယ် time miracle เนาะအချိန်နဲ့ပတ်သက်သောနမိတ်လက္ခဏာအချိန်နဲ့ပတ်သက်တဲ့နမိတ်လက္ခဏာအကျွန်တော်ဒီမှာเนาะနမိတ်နှစ်ကိုကျွန်တော်သွားခြင်းနဲ့ time နဲ့ပတ်သက်တဲ့ဟောင်းနားလည်ပြီလို့ကျွန်တော်ယုံကြည်တယ်အချိန်နဲ့ပတ်သက်တာကိုညားလိုက်ပြီဆိုရင်နမိတ်နှစ်ကိုသွားရအောင်အဲ့ဒါကတော့ယောဟန်အခန်းကြီး20အငယ်19ယောဟန်အခန်းကြီး20အခန်းငယ်19မှာခုနှစ်ရက်တွင်ပထမနေ့ဖြစ်သောထိုနေ့၌ညအချိန်ရောက်သောအခါယူရလူတို့ကိုကြောက်၍တကားများကိုပိတ်ထားလျက်တပည့်တော်တို့သည်စီဝေးကြသောအရသူရောက်ယေရှုကြွတော်သည်ကြွလာ၍အလယ်မှာရပ်တော်မူလျက်သင်တို့၌ငြိမ်သက်ခြင်းရှိစေတည်းဟုမိန့်တော်မူ၏ဖျားဘုံတော်တွင်မှသင်အသက်ရှင်လာ၏ဘာဖြစ်နိုင်လဲ။နံပါတ်1အချက်သည်ယေရှုသည်ရှင်ပြန်ထမြောက်တဲ့အခါမှာယေရှုရဲ့ခန္ဓာကိုယ်ဟာကောင်းကင်မှာနေမဲ့ခန္ဓာကိုယ်ဖြစ်သွားပြီ။ယေရှုခန္ဓာကိုယ်ဟာသူက resurrection body လို့ခေါ်တာပေါ့နော်။ရှင်ပြန်ထမြောက်ပြီးတဲ့နောက်မှာဖြစ်ဟိုလှုပ်လို့ရတဲ့ခန္ဓာကိုယ်ရှင်ပြန်ထမြောက်ပြီးနောက်မှာလှုပ်လို့ရတဲ့ခန္ဓာကိုယ်ကဘာတွေလှုပ်လို့ရလဲဆိုတော့အဓိပ္ပာယ်ကလည်းဖျားဘုံတော်ထဲမှာနေတဲ့လူတစ်ယောက်ရဲ့ခန္ဓာကိုယ်ကပါရီလုံးလို့ရတယ်ဆိုလို့ရှိရင်ထူးဆန်းတယ်တကားများကိုပိတ်ထားလျက်ဆိုတော့ကာလာဒီတားထားပါတကားများကိုပိတ်ထားလျက်ငွေ19မှာဘာတွေပိတ်ထားလဲယူရလူတွေကိုတဲ့တပည့်တော်တွေကကြောက်လို့တကားတွေလုံအောင်ပိတ်ထားတာတိတ်တိတ်လေးနေတာမိပိတ်ပြီးနေတာဘယ်သူတွေကြောက်တာလဲယူရလူတွေကိုကြောက်တာယူရလူတွေကနေတဆင့်ယောမစစ်သားတွေကိုတိုင်လိုက်စစ်သားတွေရောက်လာပြီးတော့သူတို့တခုလုံးမှဆိုကြောက်ပြီးအားလုံးတကားအလုံးပိတ်တာမိဒီပါတွေလည်းပိတ်ပြီးတော့သူတို့လည်းဟိုမာရှယ်လော့ရှိလားတော့မသိဘူးဒါပေမဲ့သူတို့လည်းအကုန်လုံးအကုန်ဆိုးရင်ပြီးသူတို့หนีကြအဲ့အချိန်မှာဘာဝင်လာလဲဆိုလို့ရှိရင်သူတို့အလယ်မှာဘာဘသူရောက်လာလဲယေရှုသည်ကြွရွေဟာယေရှုကအိမ်ထဲဝင်လာတော့တပည့်တော်က12ယောက်မရှိတော့ယူရချက်ကယူမရှိတော့အဲ့ဒီအချိန်မှာသောမတ်စ်လည်းမရှိဘူးလို့ပြောတယ်နော်တောမတ်စ်ကနောက်မှရောက်ချလာတာတောမတ်စ်ကလည်းအဲ့အချိန်မှာမရှိအဲ့နဲ့တပည့်တော်၁၀ယောက်တခြားလူတွေလည်းရှိမလားမသိဘူးဒါတပည့်တော်၁၀ယောက်ကအဲ့နေရာမှာယေရှုဝင်လဲဝင်လာတော့သူကယေရှုကဘာပြောလဲဆိုလို့ရှိရင်အလယ်မှာရက်လက်တင်းတော့နိုင်ငင်ချင်းရှိစီတော်မူတည်းဟုမိန်တော်မူ၏ယေရှုမှန်တော့ဘူးသူမှမယုံနိုင်သေးဘူးခက်တီတီနဲ့အားလုံးငင်တဲ့ချင်းရှိစီစိုးရင်ချင်းမရှိနဲ့ဝင်ချလာတော့အားလုံးကလန့်သွားတယ်ဟာဟေးဘသူတကားပိတ်တာလဲဘသူပိတ်တာလဲဖိလိပ္ပုမင်းပိတ်တာလားအာငါပိတ်တာမဟုတ်ပါဘူးတကားပိတ်တာယောဟန်မင်းပိတ်တာလားအငါလည်းမဟုတ်အဲ့ဒါဆိုယာကုပ်လားယာကုပ်ကလည်းငါမဟုတ်ပါဟာပေတရုလားဟာငါလည်းမဟုတ်ပါငါပိတ်အမြဲတမ်းတိတိကျကျတကားပိတ်တယ်ငါပိတ်လုံးသေးချာတော့ဒီပါခက်တယ်မင်းငါ့ကိုပေါ်ပြပြထင်လို့လားတယောက်နဲ့တယောက်တို့လည်းဟိုဆွတ်ဆွဲမှာပဲနော်ဟာဘသူတကားပိတ်တာလဲတကယ်တော့ယေရှုကတကားပွင့်နေလို့ဝင်လာတာမဟုတ်ဘူးယေရှုကတို့နေတဲ့အိမ်ရဲ့နေရန်ဒီအားလုံးကိုဖောက်ထွင်းပြီးတော့အိမ်ထဲဒီဝင်လာတယ်။ဖျားဘုံတော်တွေကိုရောက်သွားတဲ့ခန္ဓာကိုဘုံတော်တွေမှာအသက်ရှင်တဲ့ခန္ဓာကိုဒီဘာတွေလုပ်လို့ရလဲဆိုတော့တနေရာနဲ့တနေရာကိုဖောက်ထွက်ပြီးသွားလို့ရတယ်။နောက်ဒါကြောင့် supernatural တချို့တွေဖျားဘုံတော်တွေကိုရောက်သွားတဲ့ခါမှာဒါပဲတချို့တွေတချို့နိုင်ငံတွေကိုဝင်သွားတယ်။ဆရာတစ်ပါးကတတ်သိခံမှုတယ်။ဖျားရဲ့ဘုံတော်တဲ့ခြားသောဘာသာစကားဆူတောင်းနဲ့ကီရာဘာဟန္ဒရာဘာကောရဘာရှန်ဖျားရှင်ရဲ့ဘုံတော်နဲ့သူဘေးရောက်သွားလဲဆိုလို့ရှင်ဟိုတယ်ထဲမှာရှိတဲ့လူတယောက်ရဲ့အခန်းထဲကိုသူနေရံကိုဖောက်ထွက်ပြီးဝင်သွားလို့ရတယ်။အဲ့ဒီလိုရောက်သွားပြီးတဲ့ခါမှာခိုမာဖြစ်နေတဲ့သူကိုဆူတောင်းလိုက်တဲ့ခါမှာအဲ့ဒီလူကပြန်ပြီးကောင်းသွားတယ်နော်။အဲ့ပါလဲဆိုလို့ရှင်ဖျားဘုံတော်တွေမှာဒီ miracles တွေဖြစ်နိုင်တယ်။ဒါပေမဲ့အဲ့လိုမျိုးကတော့ဖြစ်တာရှားတယ်။ဒါပေမဲ့လည်းဖြစ်နိုင်တယ်နော်။နေရံမဲဖောက်တာမဟုတ်ဘူးခုနကကျွန်တော်ပြောလို့ဖိလိပ္ပုတို့ကတော့ဘာဖောက်သွားလဲဆိုမြို့တွေမှာဖောက်သွားတော့အကုန်လုံးဖောက်ကျော်သွားတယ်ဆရာတပါးတော့လေးစိတ်ရောက်တဲ့ခါမှာတလိကားတွေဝင်လိုက်တဲ့ခါမှာဘုရားသခင်ကနှလောအောင်တက်လို့ပြောလိုက်တဲ့ခါမှာတလိကားပြန်ဖွင့်တော့တခြားနိုင်ငံရောက်နေသူတို့ကတော့ပို့ဆိုးတာပေါ့နော်တယောက်ကတော့ဘုရားသခင်ကသူ့ကိုအမြဲတမ်း miracles နဲ့အခြားနိုင်ငံတွေကိုခေါ်ခေါ်ရတယ်ဒါဒီဘုရားဘုံတော်တွေမှာဖြစ်နိုင်တယ်ရာဘုရားဘုံတော်တွေမှာရေစကြေလာကိုဘုရားသခင်ဟာအနာဂတ်မှာဖြစ်မဲ့ဣတရီလာလူတွေအယိုးချောက်တွေအယိုးစုတွေဒီအယိုးတွေဟာတရက်ကြိုင်စစ်တပ်ကြီးပြန်ဖြစ်လာမယ်ဆိုရယ်အစ္စရေးနိုင်ငံကြီးရဲ့အနာဂတ်ရဲ့ခစ်ထေကိုခေါ်သွားတယ်
ဒါ time travel ပဲမကတော့ပဲ ਨੇ တချို့တော့နေပယ်တွေကိုဖောက်ထွင်းသွားတယ်လို့ခေါ်တယ်။အဲတော့တင်ဘဝထဲမှာဖျားဘုံတော်နဲ့တင်သွားမယ်ဆိုရင် supernatural life ကျွန်တော်ရဲ့ခန္ဓာကိုယ်ဒီထူးဆန်းတယ်။ထူးဆန်းတဲ့ဟာတွေအကုန်ဖြစ်နိုင်တယ်။ Amen ။အဲကျွန်တော်တတိယတစ်ခုသွားရအောင်။တတိယတစ်ခုကတော့ healing miracles healing miracles เนาะအဲ့ဒါကတော့ဗာလဲဆိုလို့ရှိရင်အနာရောဂါငြိမ်းခြင်းနမိတ်လက္ခဏာဓမ္မရာဆိုရင်စတုတ္တဆောင်အခန်းကြီး9ကိုအားလုံးပဲကြည့်ပြီးပါဓမ္မရာဆိုရင်စတုတ္တဆောင်အခန်းကြီး9မှာအခန်းငယ်ဘယ်လောက်ကိုဖတ်မလဲဆိုတော့အခန်းငယ်14ကိုဖတ်ရအောင်အခန်းကြီး9အငယ်14မှာဘာဖြစ်လဲဆိုတော့နေမန်ဒီသွား၍ဘုရားသခင်ကြီးလူစီရင်သည့်အတိုင်းယော်ဒန်မြစ်၌ကိုကိုခုနှစ်ကြိမ်နှစ်တစ်ဖြစ်သူ၏အသားသည်သူငယ်၏အသားကဲ့သို့ပြောင်း၍တန်ရှင်းခြင်းသို့ရောက်၏။ဘုသူ့ရဲ့အသားလဲဆိုဗိုလ်ချုပ်နေမယ့်အသားသည်ကလေးတစ်ယောက်ရဲ့အသားလိုပဲလူနေတာကနေပြီးတော့ကလေးတစ်ယောက်ရဲ့အသားအဖြစ်ပြောင်းသွားတယ်။ဟာလေလုယာဟာလေလုယာဟာလေလုယာဖခင်ဘုန်းတော်နေပေလေးမှာဘာတွေဖြစ်နိုင်လဲဆိုရင်တင့်ရဲ့ခန္ဓာကိုယ်ရဲ့အစိတ်အပိုင်းအင်္ဂါအစိတ်အပိုင်းတွေဟာအနာငိမ့်တာပဲမဟုတ်ပဲနဲ့မဖြစ်ခင်ကနေရက်ကိုပြန်ရောက်သွားနိုင်တယ်ဘုဂျုံနေမန်ကယောဂါပျောက်ကင်းသွားတာမျိုးမဟုတ်ဘဲနဲ့သူကဘာဖြစ်တာလဲဆိုလို့ရှိရင်သူငယ်ရဲ့အသားကိုပြောင်းသွားတာတဲ့ဘုဂျုံနေမန်ကနူနာယောဂါပျောက်သွားတာမဟုတ်ဘူးနူနာယောဂါမရှိခင်ကနေရက်ကိုပြန်ရောက်သွားတာဘယ်တော့နေရက်လဲဆိုသူအမေမွေးတော့နေရက်ကိုပြန်ရောက်သွားတာသူတင်းရဲ့ခန္ဓာကိုအစိတ်ပိုင်းဦးကလိစာကြွတ်သားတွေမျက်စိတွေအကုန်လုံးအရေးပြားတွေအားလုံးဟာဘာယောဂါမှမရှိတဲ့နေရတဲ့ကိုပြန်ရောက်သွားဖို့အတွက်ဘုရားဘုန်းတော်လေးမှာဖြစ်နိုင်တယ်။အာမင်။ဟာလေလုယာ။ You can reverse time on your body part. သင်ရဲ့ခန္ဓာကိုယ်အစိတ်အပိုင်းပေါ်မှာအချိန်ကိုနောက်ပြန်ဆုံးနိုင်တယ်။အာမင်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 ။သင်စပင်းနေမကျွတ်ခင်တော့။အာမင်။ကျွတ်စပင်းနေကျွတ်လာပြီလေတဖြည်းဖြည်းနဲ့ရှိတယ်။သင်သွားတွေမကျိုးခင်တော့။အချိန်ကိုပြန်ဆုံးသွား။ဒါကြောင့်ကျွန်တော်ကအရင်တော့သွားတွေပေါက်တဲ့နမိတ်လက္ခဏာတွေကျွန်တော်ဘုရားသခင်ဒီဘုန်းတော်နဲ့ကျွန်တော်စပြီးတော့သွားခိုင်းတဲ့အချိန်ပေါ့နော်ကျွန်တော်ဘုံတော်နမိတ်လက္ခဏာတွေနဲ့ကျွန်တော်သွားတဲ့အခါမှာတချို့တရားဟောပွဲတွေခရုစိတ်တွေတချို့မြို့တွေမှာမြန်မာနိုင်ငံမှာဆိုတဲ့တချို့နေရာအနှံ့မှာသွားပြီးပြန်ပေါက်ကြတယ်လူတွေလည်းကျွန်တော်အမျိုးမျိုးဝေဖန်ခဲ့ရတယ်ဒါပေမဲ့သူတို့မသိဘူးကျွန်တော်ရောက်တဲ့ဘုရားဘုံတော်ရဲ့နေပယ်ကိုသူတို့ experience မရဘူးကြာကျွန်တော်အဲ့ဘုံတော်နေပယ်လေးရောက်တဲ့အခါမှာကျွန်တော်ဒီဖွင့်ပြချက်တွေကိုသဘောပေါက်သွားတယ်ဒီ revelation တွေကိုကျွန်တော်နားလည်သွားတယ်အဲ့ဒီအခါမှာကျွန်တော်ကြီးညာလိုက်တဲ့အခါတိုင်းမှာလည်းလူတွေရဲ့ပါဇက်ထဲမှာသွားပြီးပြန်ရောက်ตัวปูซ่านี่แหละตัวเนี่ยเปลี่ยนผ่าพี่ตาเปลี่ยนผิดตัวอปอกขึ้นนี่ล่ะเนี่ยเปลี่ยนปิดตัวจูนี่ล่ะเนี่ยแหละตะไบจูเนี่ยนะตัวอกုံจูดาหมดตะไบตะซะจูนี่ล่ะเนี่ยเปลี่ยนพี่แล้วปิดนี่ปูซ่านี่แหละอเมเนี่ยเปลี่ยนผู่ล่ะนี่ผิดตัวอั่นตัวไม่ใช่แต่ตัวนี่หนิป้องยาสัวตัวไม่ใช่แต่ตัวเนี่ยตัวเปลี่ยนยောက်นี่บาลงล่ะแหละพญาก็ลုံเกเรหนิกูเปลี่ยนพี่แล้วปูไล่ตาตัวนี่ชื่อตรงอ่ะนี่แหละกูพญาทะคินอ่ะเปลี่ยนปูไล่ตาบาลงไล่ตาแหละบงหลอนเนเปเด้มาတင့်ရဲ့ခန္ဓာကိုယ်အစိတ်အပိုင်းကိုတင့်ရဲ့အချိန်ကိုခန္ဓာကိုယ်အစိတ်အပိုင်းနေရာမှာအချိန်ပြန်နောက်ဆုံးလို့ရတယ်။အဲ့ခါမှာဘိုလ်ချုပ်နေမန်ကလွန်ခဲ့တဲ့ငငယ်လုံးကဘဝကိုပြန်ရောက်သွားတယ်။ body ကတော့အကြီးကြီးပဲပေါ့ခန္ဓာကိုယ်ကတော့အကြီးကြီးပဲစက်သားကြီးပေါ့ဘိုလ်ချုပ်ကြီးဆိုတော့ဒါပေမဲ့လည်းအရေးပြားတွေအထဲမှာရှိတဲ့ organs တွေအားလုံးကဘယ်လိုပြန်ရောက်သွားလဲဆိုလို့ရှိရင်ငငယ်လုံးကနေရက်ကိုပြန်ရောက်သွားတယ်။ hallelujah hallelujah ယေရှုရဲ့နာမတော်၌တင့်ဘဝမှာလည်းဖခင်ဘုန်းတော်တွေက healing miracles တက်ရောက်ပါစေယေရှုနာမ၌ကြီးညာတယ် amen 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 hallelujah hallelujah ဘုန်းတော်တွေမှာဒါတွေဖြစ်နိုင်တယ်ခန္ဓာကိုယ်ကြီးကျမ်းမာသွားနိုင်တယ်ဒါကြောင့်သဘင်ဖြူတာတွေပြန်မဲသွားနိုင်တယ်ဘုန်းတော်တွေမှာအဲ့တော့ကျွန်တော်တို့အဲ့လိုလုပ်တဲ့အခါမှာတချို့တွေကเนาะတချို့တွေကဘာပြောကြလဲဆိုလို့ရှင်တချို့တွေကဒီဆရာကျမ်းစာထဲမှာမပါတာတွေရှောက်လုပ်နေတယ်သဘင်တွေကိုအယောင်ပြောင်းသွားအောင်အသားကြီးတွေတချို့ ਈ ခန္ဓာကိုယ်မှာအေးပြားရားနာကြောက်နေရဲပြီးတော့เนาะဝဲတွေလို့လို့ဘာလို့လို့ပေါ့ဒါနဲ့ဘုရားဘုန်းတော်နဲ့ပတ်သက်တဲ့ miracles လုပ်တဲ့ညမှာနောက်နေ့လည်းကြောက်ကျွန်တော်ဓာတ်ပုံတွေရိုက်ပြီးတော့ before နဲ့ after ကိုဓာတ်ပုံရိုက်ပြီးပို့ကြတယ် before နဲ့ after ကိုကြည့်တဲ့အခါမှာသူ့ရဲ့အေးပြားတွေကပြောင်းနေတယ်အကြောင်း hallelujah hallelujah သူ့ရဲ့အေးပြားတွေကကာလာပြန်ပြောင်းနေတယ်အေးပြားယောဂရှိတုန်းကကာလာနဲ့ပျောက်သွားတဲ့အကြောင်းပြတ်သွားတာမျိုးလည်းမဟုတ်အနာငြင်းသွားတာနဲ့လည်းမတူဘူးသူဟာကြီးကအချိန်နောက်ပြန်ဆုတ်သွားတာခန္ဓာကိုယ်အစိတ်ပိုင်းရတယ်เนาะဒါကြောင့်ဘာတွေ့ရလဲဆိုရင်ညီကောင်မောင်နှမများတင့်ရဲ့အသေးတွေပျက်စီးနေပြီလားတင့်ရဲ့ကြောက်ကက်တွေပျက်စီးနေပြီလား
တင်ဟာဖျားနာနေလားကလီစာတွေပြက်စီးနေပြီလားခန္ဓာကိုယ်ကြွက်သားတွေပြက်စီးနေပြီလားအားနေနေပြီလားအရေပြားတွေပြက်စီးနေပြီလားအရေတွေတွန့်နေပြီလားကျွန်တော်ကစမ်းစာထဲမှာမပါတဲ့နမိတ်လက္ခဏာတွေကိုရှောက်လို့တာမဟုတ်ပါဘူးဖျားသခင်ရဲ့ဘုန်းတော်ထဲမှာခန္ဓာကိုယ်အစိတ်ပိုင်းနေတာအချိန်ဟာခန္ဓာကိုယ်အစိတ်ပိုင်းအပေါ်မှာအနောက်ပြန်ဆုပ်သွားနိုင်တယ်ဘူဂျုတ်နေမန်နေရမှာဖြစ်ခဲ့တယ်အဲကြောင့်တင်ဟာဘူဂျုတ်နေမန်နေရမှာတော့ကလေးအသားကိုပြန်ဖြစ်သွားတယ်ဆိုရင်တင်ရဲ့အရေပြားတွန့်နေတဲ့အရာတွေအားလုံးဟာဘုရားသခင်ရဲ့ဘုန်းတော်ထဲမှာပြန်ပြီးတော့ကြည်လင်နေလိုက်ဈေးအမြင့်ဆုံး brand တွေကိုเนาะဒီ cosmetic တွေကိုသုံးထားတာ ਨੇ တူလိုက်မယ်ဗျာလူရဲ့တင်ကိုမေးလိုက်မယ်ဟေးဘာသုံးလဲသူကဖြေရမှာကတ်လာငါ့လိုမင်းကဖြေရတာခက်တယ်ကွာဘာဖြစ်လို့လဲဆိုတော့ငါမင်းကိုပြစရာတစ်ခုပဲရှိတယ်ဘုရားမျက်မှောက်တော်ထဲမှာငါနဲ့အတူတူကိုးကွယ်ကြအောင်ငါနဲ့အတူတူဘုရားဘုန်းတော်ထဲမှာတိုးဝင်ကြအောင်အဲ့ဒီဘုန်းတော်ထဲမှာဘာဖြစ်နိုင်လဲဆိုလို့ရှိရင်ဒီလိုမျိုး miracle တွေဖြစ်နိုင်ကျွန်တော်တို့ကတော့ဟိုဖြစ်နိုင်နေဆိုတာကိုပြောပြတာပေါ့เนาะတချို့အရာတွေလည်းဖြစ်သွားတာမြင်ခဲ့ဘူးလို့အာမင်တချို့အရာတွေလည်းဘဝမှာဖြစ်သွားတာမြင်ခဲ့ဘူးတဲ့အတွက်ညီကောင်မတော်မများဒါကိုဖြစ်နိုင်တယ်လို့ကျွန်တော်ကတော့ယုံကြည်တယ်เนาะကျွန်တော်အတ္တတာမှာတချို့ဟာတွေကြုံဘူးတယ်တချို့ဟာတွေမကြုံပါသေးဘူးမကြုံရသေးတိုင်းမလုံနိုင်တာမဟုတ်ဘူးဘုရားသခင်ရဲ့ဘုန်းတော်တွေမှာဖြစ်ကိုဖြစ်တယ်ဖြစ်ကိုဖြစ်တယ် hallelujah hallelujah amen ဘုရားဘုန်းတော်တွေမှာဖြစ်ကိုဖြစ်တဲ့အတွက်ကျွန်တော်လည်းကြင်ညာရဲတယ်ဒါကြောင့်အယိုးတွေမတန်ပါတော့ဘူးအယိုးအစ်စ်တွေမကောင်းတော့ဘူးเนาะအထဲထဲမှာခန္ဓာကိုယ်ထဲမှာရှိ organ တွေပျက်စီးနေပြီဒါမှမဟုတ်လဲကင်ဆာယောဂါတွေလိုက်စားနေပြီခန္ဓာကိုယ်ထဲမှာကျူမယ်တွေဖြစ်နေပြီဒီကျူမယ်တွေဟာ dissolve ဖြစ်သွားနိုင်တယ်เนาะတင်းရဲ့အုံနောက်ထဲမှာကျူမယ်တွေရှိလား body ထဲထဲမှာကျူမယ်တွေရှိလားအကျိတ်တွေရှိလားအားလုံးအရေးပြောသွားနိုင်တယ်ဘာဖြစ်လို့လဲဆိုတော့ဘုန်းတော်နေပေထဲမှာယောဂါလုံးဝမရှိဘူးဘုန်းတော်နေပေထဲမှာကျမ်းမာခြင်းမရှိတယ်ဘာလို့ဆိုကောင်းကင်နိုင်ငံမှာယောဂါတွေမရှိတဲ့အတွက်ဘုရားဘုန်းတော်တွေမှာယောဂါတွေမရှိဘူးအာမင်အာမင်အာမင်ယေရှုခရစ်ရဲ့နာမတော်နဲ့ကျွန်တော်ဒီနေ့မှာကြည်ညာပါတယ်ဒီနေ့ပါဝင်တဲ့ညီကောင်မတို့တွေ string ကနေကြည်နေတဲ့သူတွေ zoom ကနေပါဝင်တဲ့ညီကောင်မတို့တွေအားလုံးရဲ့အပေါ်မှာခန္ဓာကိုယ်အပေါ်မှာသခင်ယေရှုနာမ၌အနာငြိမ်းခြင်းကိုကြည်ညာတယ်ကိုတော့ဘုန်းတော်တွေမှာ healing ဖြစ်တယ်ကိုတော့ဘုန်းတော်တွေမှာ miracles ဖြစ်တယ်ယေရှုခရစ်နိုင်တော်နာမ၌ကြည်ညာတယ်တချို့တွေအရေးဒီပြားနဲ့ပတ်သက်တဲ့ miracles တွေဖြစ်လာဖို့ဆူတောင်းတယ်အချို့တွေသွားနဲ့ပတ်သက်တဲ့ miracles တွေဖြစ်လာဖို့ဆူတောင်းတယ်အချို့တွေအထဲထဲမှာရှိတဲ့ပျက်စီးသွားတဲ့အင်္ဂါတွေပုံမှန်ပြန်ဖြစ်သွားဖို့တော့ယေရှုနာမ၌ကြီးညာတယ် hallelujah အချို့တွေမျက်စိအပေါ်မှာနမိတ်လက္ခဏာဖြစ်ဖို့ကြီးညာတယ် makarabahandarabakilamamasantalabaya လေဖြတ်တဲ့သူတွေကပြန်ကောင်းမှုကြီးညာတယ်ယေရှုခရစ်တော်နာမ၌ကြီးညာတယ် himakarabahasantarabaya kilamandolobosalamangesantialaba တချို့တွေစပင်းတွေပါးနေတယ်စပင်းတွေကျွတ်တယ်ဒါပေမဲ့ယေရှုနာမနဲ့စပင်းတွေပြန်ပြီးတော့ပေါက်နေဖို့အတွက်ဆူတောင်းတယ်ဟာလေလုယာတချို့တွေချက်ချင်းဖြစ်မယ်ဒီချိန်တွေကဖြစ်ပြီတချို့ကတချို့ကဒီချိန်တွေကဖြစ်မယ်တချို့တွေဟာရမကာဆာစပင်းဖြူနေတယ်ပြန်ပြီးတော့အနက်ရောင်ပြန်ဖြစ်သွားမယ်ဒီချိန်တွေကဖြစ်မယ်ဟာလေလုယာသင်မှန်ပြန်ကြည့်တဲ့အခါမှာထူးခြားတာတွေကိုစမြင်ရလိမ့်မယ်မှန်ပြန်ကြည့်တဲ့အခါတင့်ရဲ့သွားတွေကိုမှန်နဲ့ကြည့်လိုက်တဲ့အခါမှာထူးခြားတဲ့လက္ခဏာတွေသင်တွေ့ရလိမ့်မယ် in the name of jesus အရေးပြားပေါ်မှာကြီးညာတယ်မာကာရဘာဟာစန္တာရဘာယာမျက်စိပေါ်မှာကြီးညာတယ် hallelujah hallelujah shakabarama santaraba kilama labalaba laba shantaraba ya hallelujah hallelujah I reverse the time on their body part in the name of jesus in the name of jesus hallelujah hey glory ဖြစ်မှုကြီးညာတယ် hilama kasantaraba ya hilama kashitalama hanga santaraba ya amen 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 ယုံကြည်ခြင်းနဲ့ပြန်ကြည့်ကြည့် amen ယုံကြည်ခြင်းနဲ့ပြန်စစ်ကြည့်ယုံကြည်ခြင်းနဲ့ပြန်စစ်ဖို့လိုတယ်miracles တွေနေရယူပြီအချို့တွေအယိုးတွေမကောင်းအစ်စ်တွေမကောင်းပြန်ပြီးတော့ခန္ဓာကိုယ်မှာလှုပ်ရှားကြည့်ကျွန်တော်တို့ကအနာငြိမ်းဖို့ဆူတောင်းတာမဟုတ်ဘူးအခုချိန်ကဘုရားဘုန်းတော်ရောက်နေပြီသင်သက်တာမှာဘုရားဘုန်းတော်နဲ့သင်ဟာ link ဖြစ်နေတယ်ချိတ်ဆက်မိနေတယ်အာမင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 ်ယုံကြည်ခြင်းနဲ့ပြန်စစ်ကြည့်ပါနော်အကျိတ်တွေရှိတဲ့သူတွေအကျိတ်တွေကိုပြန်ဆန်းကြည့်ပါ hallelujah shakabarabaha santarabaya in the name of jesus in the name of jesus in the name of jesus thank you jesus thank you jesus thank you jesus hallelujah အဖျားရှိတဲ့သူတွေကခန္ဓာကိုယ်မှာဖျားနေတဲ့နေရာတွေကိုပြန်စစ်ကြည့်ပါ hallelujah thank you lord jesus ဖျားရှင်ကောင်းမြတ်တယ် amen supernatural healing ဆိုတာဖျားရှင်ဘုန်းတော်တွေမှာဒါအထူးဆန်းမဟုတ်လောကထဲမှာတော့အထူးဆန်းဖြစ်ပေမဲ့ဖျားဘုန်းတော်တွေမှာဒါအထူးဆန်းမဟုတ်ဘူးနောက်တစ်ခုကျွန်တော်တို့သွားရအောင် amen နောက်တစ်ခုသွားရအောင်နံပါတ်၄ကိုသွားမယ်အဲ့ကတော့ supernatural protection ဖျားဘုန်းတော်တွေမှာရှိတော့အကွက်အကာလုံခြုံခြင်းပေါ့နော် supernatural security လာလုံခြုံခြင်းဘာကြောင့်လဲမလုံခြုံခြင်းနေအားလုံးကစာတန်ချောင်းဖြစ်တယ်တခိုးဒီ
ခိုးခြင်းတက်ခြင်းဖြက်စီးခြင်းငါသာလာတတ်ငါမူကားငါတို့တို့ဒီအတက်နဲ့လွတ်ယုံများမကအထူးသဖြင့်အတက်နဲ့ပြည့်စုံစေခြင်းကလာတယ်ဘုံတော်ထဲမှာတော့ तू ကခိုးခြင်းမရှိဘူးတက်ခြင်းမရှိဘူးဖြက်စီးခြင်းလည်းမရှိဘူးညခိုးခြင်းနဲ့တက်ခြင်းနဲ့ဖြက်စီးခြင်းเนี่ยဘေးလေဒုထဲမှာဖြစ်တာလေဖះဘုံမရှိတဲ့လေဒုမှာဖြစ်တယ်တင့် life ကဘုံနဲ့ပြည့်နေတင့်အိမ်ဟာဘုံနဲ့ပြည့်နေအဲ့ထဲဘာဝင်လာလို့မရဘူးလေတည်ခြင်းတရားတွေဝင်လာလို့မရဖြက်စီးခြင်းတွေဝင်လာလို့မရယောဂါတွေဝင်လာလို့မရဘာလို့ထားလဲတင့်ဟာ security system တခုချတာအဲ့ဖះရဲ့ glory ဖြစ်တယ်ဖះရဲ့ဘုံတော့ဖြစ်တယ်ဒါကြောင့်မလို့အဲကုတုမှာယောဂါတွေရောက်လာတဲ့ချိန်မှာဣတရီလာလူတွေရဲ့အိမ်ကိုယောဂါမရောက်ပါဘူး။အဲကုတုမှာဖြက်စီးခြင်းဖြစ်တဲ့အခါမှာဣတရီလာလူတွေရဲ့အိမ်မှာဖြက်စီးခြင်းမဖြစ်ဘူး။ဂေါရှင်မှာမဖြစ်ဘူး။တဏ္ဍာရီလုံးဖြစ်တဲ့ဂေါရှင်တခုလည်းမဖြစ်ဘူး။ဘာဖြစ်လို့လဲ။ဘုရားဘုံကြောင့်။ဘုရားရဲ့ protection ကြောင့်။ဘုရားဘုံတော်တွေမှာကွယ်ကာရရှိတယ်။ဒါကြောင့်အမြင့်ဆုံးသောဘုရားကြီးကွယ်ကာရဌာနဆိုတာဘုရားဘုံတော်ပဲ။အဲ့ဒီမှာနေတဲ့သူကဘာကိုခံရမလဲ။အနန္တတကုရှင်ရဲ့အရေးခိုလုံရလိမ့်မယ်။အဲ့တော့ဘုရားရဲ့ဘုံတော်ပေတရုအရေးကိုထိတဲ့အခါမှာလူတွေကအနာပြောက်တယ်အဲ့ဒါဘုရားဘုံတော်အနန္တတကုရှင်ရဲ့အရေးကိုခိုလုံရလိမ့်မယ်အဲ့ဒါဘုရားဘုံတော်အဲ့ဒီနေရာမှာဖြက်စီးခြင်းဘေးဥပဒေကထိလို့လုံးဝမရဘူးဘုံတော်နဲ့ပဲတယ်မှာဘုံတော်နဲ့ပဲတယ်မှာအာမင်အဲ့ဒါဘုံတော်နဲ့ပဲတယ်မှာထူးဆန်းတယ်ဟေရှာယအခန်းကြီး7ကိုအားလုံးကြည့်ပြပါဟေရှာယ7ဟေရှာယအနာဂတ်ကြံအခန်းကြီး7အငယ်6 6ကနေပြီးတော့9ထိဖြစ်ပါတယ်ဒါကိုအားလုံးဖတ်စီခြင်းပါတယ်ဟေရှာအခန်းကြီး7အငယ်6ဝါနေ9တောခွေးဒီတိုးတငယ်နဲ့အတူနေလိမ့်မည်ကျစ်တဲ့ဒီစိတ်တငယ်နဲ့အတူအိတ်လိမ့်မည်နွားတငယ်ချင်းတဲ့တငယ်စူအောင်ကြွေးသောအကောင်တို့ဒီအတူသွားလာကြ၍လူတငယ်ဒီသူတို့ကိုပို့ဆောင်လိမ့်မည်နွားမနဲ့ဝမ်မဒီအတူကျက်စား၍သူတို့တားငယ်များဒီအတူအိတ်ကြလိမ့်မည်မေတရိစ္ဆန်တွေတော့မှချစ်ကြည်ရတယ်တရိစ္ဆန်တွေတော့အစင်းလေးပြည့်တယ်ပြောတယ်ဘာဆက်ဖြစ်မလဲအငယ်၈ကိုဖတ်ရအောင်နိုးဆိုတငယ်လဲမွေဇိုးတွင်းပေါ်မှာကစားလိုက်ဟာကလေးတွေမလုပ်ပါလဲမွေရဲ့ရိုးရိုးမွေပုံမွေဇိုးတဲ့တကယ်ကော်ပိုရာရစ်တကယ်ကိုဒီပါလဲကြောက်စရာကောင်းတဲ့เนาะမွေဇိုးကြီးတွေဒီလိုမွေတွေအပေါ်မှာဘာဖြစ်မလဲကလေးတွေကစားကြလိမ့်မယ်အဲ့ဒီမွေတွင်းတွေရဲ့အပေါ်မှာငငယ်ရှိကိုဖတ်ရအောင်နိုးကွာတော့တငယ်လဲမွေဟောက်တွင်းနိုင်မိမိလက်ကိုတွင်းနေပြီဟာမွေဟောက်တွေရှိတဲ့တွင်းတဲ့ကိုကလေးနှုတ်ဆုပ်သူငယ်တွေရဲ့လက်တွေထဲလို့ရမယ်တဲ့။ဘာမှဖြစ်တော့ဘူးလေမွေတွေကမကြိုက်တော့ဘူးတဲ့။အကောင်တွေကမကြိုက်တော့ဘူး။ချစ်သိချစ်သိဆိုတာမလွယ်ဘူးဒါပေမဲ့စိတ်ငယ်နဲ့အတူအိတ်မယ်တဲ့။ဘာလို့ဘလို့အိတ်မှာလဲ။စိတ်ငယ်ကချစ်သိနဲ့အိတ်မယ်တဲ့။တရိတ်ဆန်တွေအချင်းချင်းလည်းမကြိုက်တော့ဘူး။လူနဲ့တရိတ်ဆန်ကြားမှာလည်းကြိုက်တာမရှိတော့ဘူး။အငယ်ကိုးမှာငါဤတန်ရှင်သောတောင်တပြင်လုံး၌အချင်းချင်းညှင်းဆဲခြင်းဖြက်စီးခြင်းကိုမပြုရကြအเจ้าမူကပင်လေရည်ဒီမိမိနေရာကိုလွှမ်းမိုးတကယ်တို့မြေကြီးဒီထာဝရဘုရားကိုတိကျွမ်းခြင်းပညာနဲ့ပြည့်စုံလိမ့်မည်အာမင်ဘုရားသခင်ကိုတိကျွမ်းတဲ့ပညာလူပါပဲရှိတာမဟုတ်တရိတ်ဆန်တွေတော့မကြိုက်ဘူးတဲ့အချင်းအဲ့ဒါဘာမှဖြစ်မှာလဲသိလားဒီမြေကြီးမှာဖြစ်တာမြေတွင်းလို့ပြောကြတယ်မြေကြီးရှိတယ်ဟာလေလုယာမြေတွင်းလို့ပြောကြတယ်မြေကြီးမှာဘုရားရဲ့ဘုန်းတော် manifest ဖြစ်မြေကြီးမှာဖះရဲ့ဘုံတော်ရိုက်ခိုင်ရင်ဖះရဲ့ဘုံတော်ကောင်းကင်ဟာမြေကြီးကိုဝင်သိမ်းရင်အဲကြောင့်ယေရှုကဒုတိယအချိန်ကြွလာတဲ့အခါမြေကြီးကိုသိမ်းမှာအခုကတော့တနိုင်ငံနဲ့တနိုင်ငံသိမ်းဖို့အတွက်ကြိုးစားနေကြတယ်ယေရှုကရောက်လာရင်တစ်ကမ္ဘာလုံးကိုသိမ်းလိုက်မှာယေရှုကကမ္ဘာကိုသိမ်းရင်ကောင်းကင်နိုင်ငံရဲ့ system နဲ့ဒီမြေကြီးကိုအုပ်ချုပ်မှာဘာဖြစ်တော့မှာလဲအကောင်တွေတကောင်နဲ့တကောင်ကိုကြိုက်လို့မရအောင်ကြိုက်လို့မရတော့ကြိုက်ချင်တဲ့စိတ်တွေလည်းပျောက်သွားပြီဘာဖြစ်လို့လဲယေရှုအုပ်ဆိုးတဲ့နိုင်ငံဟာဒီကဘာဖြစ်လာမယ်ယေရှုအုပ်ဆိုးတဲ့ကာလကိုဘာလို့ခေါ်လဲဆိုတော့နိုင်ငံတော်တည်ထောင်တဲ့ကာလလို့ခေါ်တယ်နှစ်တထောင်လာပြီးတည်ထောင်မှာအဲ့ဒီကာလမှာစာတန်မာနကအနှဆုံးသောတွင်းကိုရောက်သွားပြီအဲ့တော့ခိုးခြင်းတက်ခြင်းဖြက်စီးခြင်းတွေကမြေကြီးမှာလူမှာပဲမရှိတာမဟုတ်ဘူးတိရစ္ဆာန်တွေအထဲမှာတော့အဲ့ဒီခိုးတဲ့တက်တဲ့စိတ်တွေမရှိတော့ဘာဖြစ်လို့လဲဖျားဘုံတော်မြေကြီးမှာလာအုပ်ဆိုးလို့အဲ့ဒီနေ့ရက်ကဖျားဘုံတော်အုပ်ဆိုးတဲ့နေ့ရက်နှစ်တထောင်ကာလကအားလုံးကျွန်တော်ကြည့်စေချင်တယ်ဒီမှာလဲဆိုလို့ရှိရင်ဇာခရီအနာဂတိကျမ်းအခန်းကြီး14ဇာခရီအနာဂတိကျမ်းအခန်းကြီး14အငယ်9ကိုဖတ်ရအောင်သင်တို့ဒီငါတောင်ကြိုက်လမ်းဖြစ်ပြေးကြလိမ့်မည်ထိုတိုင်းဒီအာဇလာမျိုးတိုင်အောင်မှီလိမ့်မည်ယူရရှင်ဘီအောစီမင်းလက်ထက်မြေကြီးလှုပ်၍သင်တို့ဒီပြေးတကဲ့သို့တဖန်ပြေးကြလိမ့်မည်ငါကြီးဖျားသခင်ထာဝရဖျားကြွလာတော်မူ၏ဘသူကြွလာမှာလဲထာဝရဖျားကြွလာအခုကတော့ဖျားမကြွရတဲ့အတွက်ကျွန်တော်ကဖျားနဲ့မြန်မြန်မိတ်တာဖွဲ့တယ်ကသူမျက်မှောက်တော်ကြွလာအဲ့ယေရှုကိုယ်တိုင်ဘုရင်အနေနဲ့အုပ်ဆိုးမဲ့နေ့ရက်ရောက်လာလိမ့်မယ်။ရောက်လာတဲ့နေ့ရက်မှာဘာဖြစ်မလဲဆိုတော့
ငါဤဘုရားသခင်သာရဘုရားကြွလာတော်မူ၍မိမိတန်ရှင်းသူအပေါင်းနဲ့ပါကြလိမ့်မည်အဲ့ဒါကောင်းငင်ကချီဆောင်ခြင်းပါသွားတဲ့သူတွေရောကောင်းငင်ကတန်ရှင်းသူတွေပြန်ဆင်းလာမမြည်ကြီးဟုတ်အဲ့ဒါနှစ်တစ်ထောင်မြည်ကြီးမှလာနေပါအဲ့ကာလမှာအငယ်6မှာထိုနေ့ရနိုင်အလင်းမရှိတဲ့ဟာအလင်းမရှိတော့မှောက်ပါလားမဟုတ်ဘူးမြတ်တော်အရာတို့သည်ရုတ်ရော့လိမ့်မည်အလင်းမရှိတဲ့ထိုနေ့ရနိုင်အလင်းမရှိဘာဖြစ်လို့လဲဘုံတော်လာပြီဖြစ်တဲ့အတွက်ထိုင်းပြောက်ပြီထိုင်းကဘယ်ရလာလဲနေရနေလာနေနေလာရရဲ့အလင်းနဲ့သွားမှာမဟုတ်တော့ဘုံနဲ့သွားမှာအငယ်ခုနှစ်မှာနေမဟုတ်ညမဟုတ်တယ်အမေဘာဖြစ်လို့လဲနေလည်းမဟုတ်တော့ဘူးလာလည်းမဟုတ်တော့ဘူးနေမဟုတ်ညမဟုတ်သာရဖျားတိတော်မူသောနေရတည့်ရဖြစ်၍နွေကာလဖြစ်စီစောင်းကာလဖြစ်စီအရှင်းပေတယ်တို့တဝက်အနောက်ပင်တယ်တို့တဝက်စီးသွားလိမ့်မည်သာရဖျားသည်တပြည်လုံးတွင်ရှင်ဘရင်ဖြစ်တော်မူ၏ထိုနေရ၌သာရဖျားသည်သာရဖျားတပါးတဲ့နာမတော်တပါးတဲ့ဖြစ်တော်မူ၏ဟာလေလုယာဖျားရှင်ဘုံတော်အုပ်ဆုံးမဲ့နေရယေရှုကိုယ်တိုင်အုပ်စိုးတယ်အဲ့တော့ဖခင်ရဲ့ဘုန်းတော်မျက်မှောက်ရောက်လာရင်ဘာဖြစ်တော်မလဲဆိုလို့ရှိရင်အဲ့ဒီနေရာတရိတ်ဆန်နေရာတကောင်နဲ့တကောင်မကိုက်တော့မွေတွေကလည်းလူတွေကိုမကိုက်တော့မွေတွေကလည်းမပေါက်တော့ကျက်သေးတွေကလည်းစိတ်တွေနဲ့အတူတူအိတ်လို့ရသွားပြီမွေစိုးတွင်းတွေလက်ထဲတွင်းပေါက်တွေကကလေးတွေရဲ့လက်ကထဲလို့ရသွားပြီဘာမှမဖြစ်တော့ဘူးလေဘာလို့ဘုန်းတော်ထဲမှာကိုချင်းတက်ချင်းဖြစ်စည်းခြင်းတွေမရှိဘူးလူမှာပဲမရှိတာမို့တရိတ်ဆန်မှာတော့မရှိတော့ဖခင်ဘုန်းတော်နေပေဖျားဘုံတော်နေပေမှာတင့်ဟာตาရဲ့တိရိစ္ဆာန်ရဲ့ဘေးကိုလည်းတင်ချောက်เสียမလို့တော့ဘူးတဲ့ဘုံတော်နေပေထဲမှာတိတ်ကိုအံ့ဩဝင်နေပေဖြစ်တယ်အဲ့ဒီဘုံတော်ဟာဖျားဘုံတော်ဘာလို့ကျွန်တော်တို့ကဒီ dimension နဲ့မသွားကြရလဲဒါဘိတ်သိမ့်ချင်းထက်ပို့ပြီးတော့မြင့်တဲ့နောက်ဆုံးအဆင့် dimension ဖြစ်တယ်ဖျားသခင်ရဲ့တကိုးထက်ပို့တကိုးကြီးတယ်လို့ပြောချင်တာမဟုတ်ဘူးဘိတ်သိမ့်ချင်းရဲ့အလုတ်လုတ်ရဲ့ပုံစံမတူတော့လို့ဘုံတော်ကြတော့တင်ဟာကောင်းကင်မှာဖြစ်တဲ့အတိုင်းဖြစ်တယ်တကူကြတော့ဖြစ်ဖို့အတွက်ယုံကြည်ခြင်းနဲ့စိတ်လွတ်ရသေးတယ်။ဘုန်းတော်ကြတော့ဘာမှယုံကြည်ခြင်းကြောင့်လည်းမဟုတ်ဘူးတကူလွတ်လိုက်လို့လည်းမဟုတ်ဘူး။အဲ့ဒီဖခင်မျက်မှောက်တော်ကောင်းငင်နေပေတဲ့မှာဖြစ်နေတဲ့အတိုင်းပဲတင်ဖြစ်နေတာ။ Hallelujah အဲ့ဒါ Heaven invade earth မြေကြီးကို invade လုပ်လိုက်တာ။ Eternity လို့ပြောတဲ့ထာဝရကာလကမြေကြီးကို time ကို invade လုပ်လိုက်တာ။ Eternity ဆိုတဲ့ထာဝရကာလမှာအချိန်ဆိုတာမရှိဘူး။ဒါကြောင့်လည်း time မရှိဘူးလို့ကျွန်တော်ပြောချင်တာ။ကောင်းငင်နိုင်ငံကို eternity လို့ခေါ်တယ်။ထာဝရကာလလို့ခေါ်တယ်။ hallelujah အဲကြောင့်ကောင်းငင်နိုင်ငံမှာခဏဘယ်နှစ်ရှိပြီလဲတို့ဘယ်နှစ်လားရှိပြီလဲမရှိဘူးသူကထာဝရကာလဖြစ်တယ်။ amen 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 hallelujah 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 ထာဝရကာလဖြစ်တယ်ကောင်းငင်နိုင်ငံဟာနေ့အပိုင်းခြားတွေနေ့ရက်အပိုင်းခြားတွေမရှိတော့ဘူး။သူဟာမြေကြီးကိုလာပြီး invade လုပ်ရင်ဒီမြေကြီးဟာဖျားဘုံတော်နဲ့ပဲပြောင်းသွားတယ်။ဒါပေမဲ့တင်ဒီမြေကောင်းငင်ကိုတင်ကြိုဆိုမှပဲတင်ပေါ်မှာအဲ့ဒါကိုခံစားရမှာ။Amen. အဘုံတော်နေပေမှာရိုင်းတဲ့ဟာတွေပျောက်သွားတယ်။ဒါကြောင့်ဒံယေလအနာဂတ်ကျမ်းမှာဘာဖြစ်ခဲ့လဲဆိုတော့ဒံယေလရှင်သိတွင်နဲ့ကြာခံတဲ့အခါမှာရှင်သိတွေကဒံယေလကိုမစားကြဘူးတဲ့။ Hallelujah. Hallelujah. ဘာလို့လဲ?ရှင်သိတွေကစော့ကြလိုက်မယ်တဲ့။အဲ့ဒီမှာတရိတ်ဆန်တွေမကိုက်တော့ဘူးတဲ့။ဒီကောင်နဲ့ဒီကောင်။ဒံယေလရောက်သွားတဲ့နေရာမှာဘာရောက်လာလဲ။ဘုရားဘုံတော်ရောက်လာတယ်။ကောင်းကင် invade ဖြစ်လာတယ်။ Eternity က invade လုပ်လိုက်တဲ့အချိန်မှာဒံယေလရောက်သွားတဲ့ချင်းသိတွင်ကြီးကကောင်းကင်နိုင်ငံဖြစ်သွားတယ်။အဲ့မှာရှိတဲ့ချင်းသိကြီးတကောင်နဲ့တကောင်မကိုက်တော့ဒံယေလကိုလည်းမစားကြတော့။ဟာလေလုယာ။ဒါကြောင့်သင်ဟာဖျားဘုံတော်နဲ့တွားရင်သင်ဘဝဟာအရန်လုံခြုံတယ်။ဘုံတော်ဟာလေလုယာဘုံတော်ဘုံတော်အာမင်။ဖျားရဲ့ glory ဖြစ်တယ်။နောက်ထပ်နံပါတ်9ကိုအားလုံးပဲတွားရအောင်။နံပါတ်9နော်နံပါတ်9ကိုကျွန်တော်ကြည့်စီခြင်းနဲ့။အဲ့ဒါကတော့ resurrection glory ရှင်ပြန်ထမြောက်သောဘုံတော်။ resurrection glory နော်ခုနကတော့ supernatural protection ပေါ့နော် protection glory ဒါတော့ resurrection glory အဲ့ဒါကတော့ဘာလဲဆိုရင်ရှမာသဲခန်းကြီးစခွန်အငယ်1မှာမာသဲစခွန်အငယ်1မှာ6ရက်လွန်သောအခါယေရှုသည်ပေတရုယာကုပ်ယာကုပ်ကြီးယောဟန်တို့ကိုခေါ်၍မြင့်လာစွာသောတောင်ပေါ်တွင်စိတ်ကိုရာအကျွတ်သို့ကြွတော်မူ၏ဘယ်ကိုတက်သွားလဲတောင်တောင်ဆိုတာဘာမှရှိတာလဲကောင်းကင်မှာလားမြေကြီးမှာလားမြေကြီးမှာပေဒရုယာကုပ်ယောဟန်ကဗမာရှိတာလဲမြေကြီးမှာသူတို့တက်သွားတာကောင်းကင်ကိုတက်သွားတာလားတောင်ပေါ်တက်သွားတာတောင်ပေါ်တက်သွားတာဒါပေမဲ့အဲ့ဒီတောင်ကို eternity ရောက်လာတယ်အဲ့ဒီတောင်ကို heaven ရောက်လာတယ်ကောင်းကင်ရောက်လာပြီအဲ့တော့တောင်ကတော့မြေကြီးဒါပေမဲ့ဘသူကဝင်ရောက်စီးနင်းပြီးတော့သိမ့်ပိုက်လိုက်ပြီလဲဆိုတော့ကောင်းကင်ကဝင်သိမ့်လိုက်ပြီအဲ့တောင်အမြဲမသိမ့်ဘူးတော့ခဏပဲသိမ့်တာအဲ့ဒီသိမ့်တဲ့အချိန်တွင်းမှာဘာဖြစ်သွားလဲကောင်းကင်ထင်ရှားတယ်အဲ့တော့ပေဒရုကသူတို့ရှင်း၌ထူးခြားသောအစင်းအယောင်နဲ့ပြည့်စုံသည်ဖြစ်ပြီဒီမှာတွေ့ပြီတဲ့လား
ကောင်းကင်နိုင်ငံကမြေကြီးကိုဝင်သိမ်းလိုက်တဲ့အချိန်မှာဘာဖြစ်သွားလဲမြေကြီးမှာရှိတဲ့ယေရှုကပုံစံပြောင်းသွားတယ်ထူးခြားသောအစင်းရောင်နဲ့ပြည်စုံသည်ဖြစ်ရင်မျက်နာတော်သည်နေကဲ့သို့ထွန်းထောက်လေဟာတန်ငါတို့ပုံမှန်တွေ့ဘူးတဲ့ယေရှုမဟုတ်ပါဘူးလေသူတို့တော့အံ့ဩပါလေကြည့်ဖျားသားတော်ယေရှုတော်မှာကောင်းကင်လေတုဖြစ်တဲ့ဖျားဘုံတော်နေပဲ glory တဲမှာဘာဖြစ်လဲပုံစံပြောင်းသွားတယ်အဲကြောင့်မောရှေကတိနာတောင်ကိုပြန်ဆင်းလာတဲ့အခါသူ့ရဲ့မျက်နှာကိုဘယ်သူမှမကြည့်နိုင်အောင်အကုန်ပြစ်လဲကုန်တယ်ဘာဖြစ်လို့လဲဘုံတော်အရှင်ကြောင့်ယေရှုတော်မှာဖျားသားတော်ဖြစ်တဲ့ယေရှုကောင်းကင်ကလာတဲ့ယေရှုတော်မှာဘုံတော်နေပဲတဲမှာပုံစံပြောင်းသွားတယ်သူကလေမျက်နှာပဲပြောင်းတာမဟုတ်အင်ကြီးတော်အရောင်ပြောင်းတယ်ပေတရုလည်းကြည့်အောင်နဲ့ဒါမင်းလျှော်တဲ့လက်မင်းလျှော်တဲ့ပုံစံနဲ့မတူဘူးတဲ့အဝိကလည်းဘာဖြစ်တာလဲအင်ကြီးရဲ့အယောင်အစားဖြူဖွေးဆွတ်တယ်ဟာလေဒါဘာဆက်ပြမုန်းနဲ့လျှော်တာလဲနော်တို့ရှာလို့မရအောင်ဆက်ပြမှုတော့တို့ကြည့်လို့မရအောင်ဘာဖြစ်လို့ဆိုအယံဖြူတော့လို့အဲ့ဒီခါမှာအခန်းငယ်ရအခန်းငယ်၃မှာနော်အဝိတော်ဒီလည်းအလင်းကဲတို့ဖြူရရှိမောရှေနဲ့အိလိယာတို့ထင်ရှားပြီဘယ်သူရောက်လာလဲမောရှေနဲ့အိလိယာရောက်လာတယ် Resurrection Glory နဲ့ပတ်သက်ပြီးကျွန်တော်ရှင်းပြခြင်းတယ်ရှင်ပြန်ထမြောက်သောဘုံတော်မောရှေကလွန်ခဲ့တဲ့နှစ်ပေါင်း1500တည်သွားပြီအဲ့ဒီနေ့ကနေတွေ့မယ်ဆိုအိလိယာကလွန်ခဲ့တဲ့နှစ်900ကအိလိယာကောင်းတင်တက်သွားပြီဒီနေ့မှာအရှင်လက်လက်ကောင်းငင်တက်သွားတဲ့အေလိယရောတည်သွားတဲ့မောရှေရောနှစ်ယောက်စလုံးကဒီတောင်ပေါ်မှာထင်ရှားတယ်တည်သွားတဲ့မောရှေလည်းပေါ်လာတယ်အရှင်လက်လက်အေလိယလည်းပေါ်လာတယ်သူတို့သုံးယောက်ယေရှုရဲ့အေလိယရဲ့မောရှေရဲ့သုံးယောက်ကအစည်းအဝေးလုပ်တယ်စကားပြောနေတယ်အဲ့ဒါကိုပေတရုယာကုယောဟန်ကဒီတောင်ပေါ်ကိုလိုက်လာတယ်လို့သူတို့တွေးလိုက်ရတယ်အဲ့ဒီတွေးတဲ့အချိန်မှာမောရှေကတကယ်တော့တည်နေပြီအဲ့ဘလို့လို့ပေါ်နေတာလေအေလိယကမတည်သေးဘူးဒါပေမဲ့အဲ့မှာပေါ်နေတယ်နေရအောင်ယေရှုကတော့ကောင်းငင်ကိုပြန်မတက်သေးတာဒီမှာပဲဒါပေမဲ့၃ယောက်စလုံးကတပြိုင်တည်းအစည်းအဝေးတွေ့တယ်ရှင်ပြန်ထမြောက်တဲ့ Resurrection Glory နဲ့ပတ်သက်ပြီးနားလည်စေချင်တယ်အဲ့ဒါကတော့အေလိယ sorry မောရှေသည်တကယ်တော့လွန်ခဲ့1500တည်ပြီးသားမဲ့ဘုံတော်နေပေတဲမှာမောရှေကအိလိယနဲ့ပုံစံတူနေတယ်ယေရှုနဲ့လည်းတူနေတယ်သူတို့ပြန်ပေါ်နေတယ်ပြန်ရောက်နေတယ်ဘုံတော်နေပေတယ်ဘုံတော်နေပေတဲမှာမောရှေမတည်သေးဘူးဟာလေလုယာမောရှေကခန္ဓာပြီးသွားဖို့အတွက်ဘုရားသခင်သူ့ကိုခေါ်လာတာဒါပေမဲ့သူမဝင်လိုက်ရအောင်ဒါပေမဲ့ဘုံတော်နေပေတဲမှာမောရှေခန္ဓာပြီးတဲမှာပေါ်နေတယ်မောရှေကခန္ဓာကိုယ်ကတော့တကယ်တမ်းတော့ဘာမှမြုပ်ပြီးသွားပြီလေမောရှေရဲ့ခန္ဓာကိုယ်ကတကယ်တမ်းတော့ဘာမှမြုပ်လိုက်တာလေမောရှေခန္ဓာကိုယ်မောဘလွင်ပြင်မှာမြုပ်လိုက်ပြီဒါပေမဲ့တင်းချိုင်းရှာမတွေ့ဘူးဒါပေမဲ့မောရှေရဲ့ resurrection body ဘယ်နေရာမှာလာထင်ရှားလဲဆိုတော့ခန္ဓာပြီးတဲမှာလာပေါ်နေတယ်မောရှေအေလိယကောယေရှုကော၃ယောက်စလုံးယေရှုကမတရားသေးဘူးအိန္ဒိယလည်းမတရားသေးဘူးမောရှေကတော့ resurrection body ဘုံတော်ထဲမှာဒါကြောင့်ဘာဖြစ်နိုင်လဲကောင်းကင်နိုင်ငံမှာတရက်ကြရင်ချီဆောင်ခြင်းလာရင်တည်တဲ့သူတွေအကုန်ပြန်ထမှာဘာဖြစ်လို့လဲဖျားသခင်ဟာယေရှုကိုရထားပြီးသားသူကဘုံတော်ထဲမှာရှိတယ်အဲ့ဒီလူတွေရဲ့ body ဟာတည်စရာအကြောင်းမရှိဘူးတော့ဘာဖြစ်မလဲရှင်ပြန်ထမြောက်မယ်ငါ့ကိုယုံကြည်တော်သူတွေဘာဖြစ်ပြီလဲဖះဘုံတော်တွေဝင်ခွင့်ရပြီ။ဘာလို့ယုံကြည်တော့တော့တေလွန်တော်လဲရှင်နေမှာဘာဖြစ်မလဲ။ဝိညာဉ်နဲ့ကောင်းရင်ရောက်တာမို့ body တောင်တေတာကနေပြန်ထတယ်။ဘုံတော်နေပေမှာ body တွေတောင်တေတာကနေပြန်ထတယ်။အာမင်။ဘုံတော်နေပေမှာတေခြင်းအုပ်ဆိုးလို့မရဘူး။တေခြင်းတရားကဘုံတော်နေပေမှာမရှိဘူး။အသက်ရှင်ခြင်းပဲ။ဒါကြောင့်ငါတို့ဒီအသက်နဲ့လွတ်ယုံများမကအထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းကငါလာတယ်။ကြောင့်ယေရှုကဘာပြောလဲ။ငါ့ကိုယုံကြည်တေလွန်တော်လဲရှင်နေမှာ။ပေလွန်တော်လဲရှင်လိုက်မယ်ငါဒီအသက်ရှင်ခြင်းနဲ့ထမြောက်ခြင်းအကြောင်းဖြစ်တယ်ငါ့ကိုယုံနေသူကတည်ရင်လည်းပြန်ရှင်မယ်အတိတ်ပြန်ပါဖြစ်မလဲဘုံတော်နဲ့တွားတဲ့ခါမှာမတည်တော့ဘူးကျွန်တော်ဒီနေ့ပြောချင်တာ resurrection glory ဒီမတည်တော့ဘူး hallelujah မတည်နိုင်တဲ့ body ဖြစ်လာတယ်တင်းတည်ပါလားတင်းမတည်တော့
တချို့ကတင့်ကိုမယုံလို့လာတတ်တယ်တက်ပြန်တိပြန်ရှင်ပါဘာဖြစ်လို့လဲယေရှုကိုရသွားလို့ဘုံတော်နဲ့သွားကြတယ်အံ့ဩစရာမတေတော့ဘူးခင်တော်မအခုတေသွားလို့တင်ဆိုင်ထဲမြုပ်လိုက်တဲ့သူပြန်ထအောင်ပါအယိုးတွေဖြစ်ပြီးတော့မီးရှို့ပလိုက်ပြန်ထလာအောင်ပါဘုံတော်မှာတေခြင်းတွေပျောက်သွားတယ်ခိုးခြင်းတက်ခြင်းဖျက်ဆီးခြင်းကအဲ့ဒါဘုံတော်ရဲ့အပြင်မှာပဲရှိတယ်ဘုံတော်နဲ့ဘယ်ထဲမှာမရှိဘူး resurrection ပြန်ဖြစ်တယ်တေရင်တော်မှပြန်ထမယ်တဲ့Amen Amen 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 အဲကြောင့်ယေရှုကပြန်ထလာတယ်ယေရှုပြန်ထတဲ့အခါမှာတန်ရှင်းသူတွေရဲ့အလောင်းတွေအကုန်လုံးပြန်ထလာတယ်အဲဒီမှာယောသတ်ရဲ့အယိုးလည်းပါတယ်ပြန်ထလာတယ်အလောင်းတွေပြန်ထတယ်ဘာဖြစ်လို့လဲဖျားဘုံတော်ထဲမှာယေရှုဒီဘုံပွင့်တော်မူသေးတော့ကြောင့်အဲ့ဒါပါလဲရှင်ပြန်မထမြောက်သေးလို့ယေရှုရှင်ပြန်ထမြောက်တဲ့အခါ glory ထဲမှာဘာဖြစ်သွားပြီလဲအလောင်းတွေပြန်ထလာပြီငါဒီအသက်ရှင်ခြင်းနဲ့ထမြောက်ခြင်းဖြစ်တယ်ငါ့ကိုယုံတဲ့သူကတော့သေရင်လည်းပြန်ရှင်ပါဓမ္မဟောင်းကဖြောင်းမတဲ့သူတွေအောင်ထတယ်။ဓမ္မတိကအဖွဲ့တွေ။ပေတရုရဲ့အလောင်းကရှိတယ်။ဒါပေမဲ့ပေတရုအလောင်းကမထသေးဘူးအခုတည်း။ဝိညာဉ်ကတော့ကောင်းကင်မှာ။ဒါပေမဲ့ပေတရုအလောင်းကဘယ်ချိန်မှပြန်ထမလဲ။ချီဆောင်ခြင်းနေ့ရက်မှာပြန်ထအောင်မှာ။ယေရှုယုံတဲ့သူဘယ်သူမှတတ်လို့မရဘူး။ပေတရုရဲ့ဆက်ဆက်တတ်ထားတာယောမအင်ပါရာ။ဘာလို့ထားလဲ။ဇောက်ထိုးတတ်ထားတာ။လောကကတိုင်းမှာပေတရုဇောက်ထိုးတတ်ထားတာ။ရဲ့ရဲ့ဆက်ဆက်။ဒါပေမဲ့ယေရှုရထားပြီးသားသူလုံးဝတတ်လို့မရဘူး။ဝိညာဉ်ပဲကောင်းနေရမှာမဟုတ်သူ body ပြန်ထအောင်မှာ။တိကောခန်းကြီး15မှာရေးထားတယ်။Hallelujah တစ်သက်ခန်းကြီးလေးအငယ်16ဆက်မှာရေးထားတယ်ပေလွန်တော်လည်းပြန်ရှင်လိုက်မယ်တင်တို့ Amen တင်တို့ကတော့မသိနိုင်ဘာကြောင့်လဲဆိုတော့ဘုံတော်နေပေထဲမှာတည်ခြင်းမရှိဘူးအဲကျွန်တော်ကဘာဖြစ်နိုင်လဲဆိုရင်ဘုံတော်နေသွားရင်ကျွန်တော်တို့ရဲ့ဒီ body ဟာထာဝရအသက်ရှင်တဲ့ eternity တင်းရဲ့တတန်ဘလောက်လဲဆိုတော့တင်းရဲ့ eternity လို့ပြောလို့ရတယ် Hallelujah အသက်ရှင်ပါလားဆိုတော့ဘုရားသခင်ကဘာလို့ပြောလဲကောင်းကင်ကာလကဲတူအသက်ရှင်စီမယ်ဣတရီလာလူမျိုးတွေကိုပြောတယ်ဒါဟာပါလေ eternity ပဲကောင်းကင်ဆိုတာနှစ်တရာဆိုတာမရှိဘူးနှစ်နေရာလည်းမရှိဘူးကောင်းကင်မှာ eternity ပဲရှိတယ်ထာဝရကာလပဲရှိတယ်အသင်ဘလောက်အသက်ရှင်မယ်ထာဝရအသက်ရှင်မယ်အကြောင်းဘာရမယ်လို့ပြောလဲဖျားသခင်တားတော့ယုံကြည်တော်သူပေါင်းတို့ဒီပျက်စီးခြင်းမရောက်ထာဝရအသက်ကိုရစေခြင်းကအဲ့ဒါကိုပြောချင်တာသင်ဘလောက်ဒီအသက်ရှင်ပါလဲထာဝရအသက်ရှင်ပါသင်ချိုင်းရောက်သွားတဲ့ခန္ဓာကိုယ်လည်းဘလောက်ဒီအသက်ရှင်ကိုရမှာလဲထာဝရအသက်ရှင်ကိုရမှာကောင်းကင်မှာရှိတဲ့ဝိညာဉ်သင်ဝိညာဉ်ကောင်းကင်ရောက်သွားပြီဖျားသခင်ရဲ့လက်ထက်မှာပရိသတ်ဘုံမှာညေကြီးမှာကျန်ရတဲ့ခန္ဓာကိုယ်ပြန်ထမယ်ဘလောက်အသက်ရှင်ဝင်ရမလဲ။ထာဝရအသက်ရှင်ဝင်ရမယ်။ Hallelujah. Amen. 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 ဟဲ့တင်ဟာထာဝရအသက်ရှင်ဝင်ရတဲ့သူ။အဲကြောင့် Resurrection Glory ဆိုတာဒါပဲ။မသိနိုင်ဘူးပြင်ပြန်ထလာတယ်။တင်းကိုတတ်လို့မရဘူး။လာဇရုတည်သွားရယေရှုကပြောတယ်အဲ့ဒါအိတ်နေတာငါသွားနှုတ်ရမယ်။ဟိုရောက်တော့၄ရက်လောက်အထဲရောက်တယ်ပြန်ခေါ်ထုတ်လိုက်တယ်လာဇရုပြန်ထလာတယ်။ Hallelujah. ခရစ်တော်၌အိပ်ပျော်နေတဲ့သူတွေရှိတယ်အကြခင်ပြန်ထမယ်ဒီတိုင်းပဲညီကောင်မတို့အားလုံးနားလဲစီချင်ဘုံတော်နဲ့အသက်ရှင်ရင်တင်းရဲ့ life က eternity ဖြစ်တယ် eternity amen ဒါကြောင့်တကယ်တော့ကဘာဦးချမ်း6မှာမောရှိကဘာရေးထားလဲဆိုသူပဲရေးတာကဘာဦးချမ်းကမောရှိရေးတာဘာရေးထားလဲဆိုတော့ no in နေ့ရက်ကနေစပြီးသူကဘလို့မှတ်ထားလဲဆိုတော့ no in နေ့ရက်ကနေတော့အကုန်လုံးကတော့အသက်120တော့မဖြစ်သွားဘူးပေါ့ဒါပေမဲ့လည်းအဲ့နေ့ကလေးကတက်တန်းတူသွားပြီရေလွှမ်းမိုးခြင်းနောက်ပိုင်းမှာလူရဲ့တက်တန်းတွေကတူလာတယ်ပိုဆိုးလာကနောက်ပိုင်းဆိုရင်အသက်120ကအများဆုံးပဲ။ဒါပေမဲ့ခတ်တာကမောရှိကအသက်120အထိတည်နိုင်မဲ့ဂိမ်းလုံးဝမရှိဘူး။အသက်120အထိတဲ့မျက်စိလည်းမမှုံဘူးတဲ့ခန္ဓာကိုယ်ကလည်းအာမလျော့သေးတဲ့။ဘာဖြစ်သွားလဲမောရှိရဲ့ body system ရဲ့ eternity ဖြစ်။ထာဝရအသက်ရှင်မဲ့ပုံစံဖြစ်။တည်မဲ့ပုံလုံးဝမပေါက်ဘူး။ဘာကြောင့်လဲမောရှိကတိနာတောင်ဖျားဘုံတော်တွေကိုသူရောက်ဘုံတော်ကိုတည်ဆောင်တော်သူဖြစ်တယ်။ဘုံတော်နဲ့အနီးဆုံးနေတဲ့သူဖြစ်တဲ့အတွက်မောရှိမသိနိုင်တော့။ဒါကြောင့်မောရှိကိုမသိနိုင်တဲ့အတွက်တယောက်ယောက်လှုပ်ကြံမှရမှာ။ခတ်တာကဘုံတော်နဲ့တွားရတယ်။ဘုရားနဲ့လှုပ်ကြံလို့မရဘူး။ဘာကြောင့်လဲဆိုတော့ supernatural protection ရှိတယ်။ဘုရားနဲ့လှုပ်ကြံလို့မရဘူး။မောရှိကတည်လည်းမတည်နိုင်တော့ဘူး။ဖျားလည်းမဖျားဘူး။ယောဂါလည်းမရဘူးဆိုတော့မောရှိတည်မဲ့ကိမ်းမရှိတော့။အဲ့တော့မောရှိတည်နိုင်တာတခုပဲရှိ။အဲ့ဒါ तू က तू တည်မယ်လို့ဆုံးဖြတ်ချက်ချမှပဲတည်နိုင်မယ်။အဲ့တော့ဖျားမောရှိကိုတတိပြေမောရှိတဲ့တောင်ပေါ်တက်တယ်ဘာလို့ရမလဲဆိုတော့မင်းရဲ့အမျိုးသားချင်းစုဝေးရအောင်သွားတဲ့သွားတည်ခိုင်းလိုက်တာမောရှိကမင်းကိုယ်တိုင်တည်မှပဲရတော့မှာတဲ့ဒီတိုင်းလုံးလို့ရတော့ကိုတော့ကျွန်တော်တည်ပါပြီဆိုသူတည်သွားတာမောရှိရဲ့တည်တဲ့စတိုင်ကိုကျွန်တော်အံ့ဩတယ်မောရှိကဒီတိုင်းတည်ရသူ့ဘာသူသူဘာလို့လဲသူဘာလဲဆိုတော့သူဘယ်တော့ချက်ောက်လို့မလဲသူဘယ်တော့ဒီလောကကြီးကထွက်ခွာရမလဲသူ့ဘာသူသုံးဖြတ်လို့ရတယ်တင်ဘာလို့နိုင်လဲတင်ဟာမောရှိလိုမျိုး glory dimension ဘုံတော် level နဲ့တွားရင်
ငါအသက်80ငါအသက်80အဲ့ဒါတွေ့တော့မှာမဟုတ်မောရှိက120အထိတော့မှာသူတည်ရမယ်လို့သူမထင်ဘူးသူရေးထားတာလူတက်တန်းလို့ပဲပြောထားတာတခြားလူတွေလို့ပဲသူကတခြားသူ့ကိုသူကလူလို့တော့မမှတ်တော့လူလို့တော့သူမမှတ်တော့သူကကောင်းကျင်ဘုံတော့ level ထဲမှာနေနေအတွက်လူကတက်တန်း120ပဲပြောသူက120မှာအခုထိမတည်ဘူးတည်မဲ့ gain လည်းမပေါ့ဘူးသူဒီဘယ်တော့မှမဖျားတဲ့အတွက်မဖျားမနာကျမ်းပါလို့နဲ့တေကိန်းမရှိဘူး accident လည်းမဖြစ်ဘူးလူများတဲ့သူ့ကိုတတ်လို့မရဘူးလောက်ကြံလို့လည်းမရဘူးဘယ်သူမှ assassinate လုပ်လို့မရတဲ့အတွက်မောရှိတေနိုင်ဖို့အတွက်လမ်းတလမ်းပဲရှိတယ်အဲ့ဒါဖျားကိုယ်တိုင်လာတတိပေးရတယ်အဲ့တော့ဖျားကသူ့သတိပေးတယ်မောရှိကသူ့တေဖို့ဆုံးဖြတ်ချတောင်ပေါ်တက်သွားတယ်တပည့်တွေကမေးတယ်ကိုရောဘေးသွားလို့လဲကိစ္စတခုရှိတယ်ဘာလို့မလို့လဲဆိုတော့သွားတေမလို့တဲ့သွားတေတော့လဲအတူပါဘသူချမှာလေတဲ့ဘုရားသခင်ချလိုက်တယ်ပြီးတော့မောရှိအလောင်းရှာတော့အလောင်းလဲရှာမတွေ့တော့မောရှိကထူးဆန်းတယ်မောရှိကထူးဆန်းတယ်သူတိမ်မဲနေကိုသူစီစဉ်သွားတယ်သူတိမ်မဲနေရာကိုသူရွေးချယ်သွားတယ်ဘုရားသူ့ပြောပြတာသူရွေးချယ်သွားတယ်ပြီးတော့သူတိမ်မဲနိုင်နဲ့သူတိမ်မဲစက္ကန့်ကိုသူကိုယ်တိုင်ဆုံးဖြတ်ချက်ချပြီးသူကသူတေပလိုက်တယ်သူကသူတေပြီးဘုရားသခင်ကိုအတူပါချခိုင်းပြီးတော့သူ့အလောင်းမရှိတော့ဘယ်နာမှာမောရှိဟာ eternity ဆိုတဲ့ထာဝရကာလရဲ့အတ္တနဲ့အသက်ရှင်တော်သူ eternal life နဲ့အသက်ရှင်တော်သူဘယ်နှယောက်က eternal life ကိုရထားလဲ hallelujah eternal life ကိုရထားတဲ့သူတွေဟာမောရှိလိုပဲသွားကြနိုင်မယ် eternal life ကိုရထားတဲ့သူတွေကအရန်ကျမ်းမာကြနိုင်မယ်ဘာဖြစ်လို့ဆိုသင်ဘာဖြစ်သွားပြီလဲ eternal life ကိုသင်ပြီးတာနဲ့ဟဲ့ငါဒါဆိုတည်မလားမသိငါဒီယောဂာနဲ့ဆိုတည်မလားမသိဒီနေ့နှုတ်ကပတ်တော်အကျမ်းမာတဲ့သူတွေများများနားထောင်ခိုင်းပါသူယုံကြည်ခြင်းရသွားမယ်ဘုံတော်အကြောင်းနားလည်ပြီးအဲ့ဒီဘုံတော်ရဲ့နှုတ်ကပတ်တော်နားထောင်နေရင်ကျမ်းမာလာကြမယ်။အာမင်။ဟာလေလုယာ။တေကံဤလူတွေတေဖို့ပြေးသွားကြလိမ့်မယ်။အာမင်။ဟာလေလုယာ။ဟာလေလုယာ။အဘုံတော်နော်ဘုံတော်နေပေးဟာအံ့ဩစရာဖြစ်တယ်။နောက်ထပ်ခေါင်းစဉ်တစ်ခုကနံပါတ်6ကတော့ supernatural knowledge တဘာဝလွန်ပညာ။တဘာဝလွန်သိခြင်း။ပေတရုကအေလိယားနဲ့မောရှိကိုတန်းသိနေတယ်။အေလိယားနဲ့မောရှိကိုပေတရုကမြင်လဲမမြင်ဘူးဒါပေမဲ့တန်းသိတယ်။ဘာကြောင့်သိလဲ?ဘုံတော်နေပေထဲမှာ supernatural wisdom supernatural knowledge ရှိတယ်။အဲ့ knowledge ကတဘာဝလုံးသိခြင်း။အဲကြောင့်ဝိညာဉ်စုကျေးဇူးထဲမှာပါလဲ spirit of knowledge ဆိုတာပါလဲ။သိခြင်း။အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ထိုးထွင်းခြင်းစုကျေးဇူးလို့ခေါ်တယ်။အဲသိခြင်းစုကျေးဇူး knowledge ထိုးထွင်းပြီးသိတာ။လူတယောက်ဘာယောဂဖြစ်နေတယ်လူတယောက်ဘာပြဿနာကြုံနေတယ်အဲ့ထိုးထွင်းပြီးသိတာဒီလူတယောက်ရဲ့နာမည်ကဘယ်လိုခေါ်လဲအိမ်နံပါတ်ကဘယ်လောက်တယ်လီဖုန်းနံပါတ်ကဘယ်လောက်အဲ့ထိုးထွင်းပြီးသိတာဒါမဲ့ကျွန်တော်တို့ကဝိညာဉ်စုဂျေဇုနဲ့တွေ့တဲ့အခါမှာဘာဖြစ်လဲဆိုတော့စုဂျေဇုကြောင့်ဖြစ်တာဒါကြောင့်ပေါလုကဘာပြောဆိုငါတို့ကတဲ့ပရောဖက်ပြုတော့အခါမစုံမလင်ပြုကြည်တဲ့စုဂျေဇုကြောင့်အကုန်တော့မသိဘူးစုဂျေဇုကအကုန်သိရင်ဖျားဖြစ်သွားမှာပေါ့အကုန်တော့မသိဘူးတချို့ဟာတွေသိတယ်။ရှမွေလာဒါဝိမ်ကိုဘိတ်တရမှာသိတယ်။ဒါပေမဲ့ဒါဝိမ်နာမည်မသိဘူး။သူ့အဖေနာမည်ပဲသိတယ်။သူ့အိမ်ကိုသိတယ်။ဗလင်မြို့မှာရှိတာသိတယ်။မင်းကြီးကို၈ယောက်ထဲမှာပထမ9ယောက်ကိုသူကဘိတ်တရမှာပဲသူထဲတယ်။သူအကုန်မသိဘူး။တချို့ဟာတွေပဲသိတယ်။ဟုတ်လားစုဂျေဇူးဆိုတာဘိတ်တိတ်ချင်း power ဆိုတာဟာဒစိတ်တစ်ပိုင်းနေသိတယ်။ဒါပေမဲ့ဘုံတော်နဲ့ပယ်ကြတော့သင်ဟာစုဂျေဇူးကြောင့်သိတာမဟုတ်တော့ဘူး။ဖျားဖွင့်ပြလို့သိတာမဟုတ်တော့သင်ဟာအဲ့ဒီနေပယ်တဲ့ကိုရောက်သွားရင်တကယ်စုံလင်ခြင်းတို့ရောက်တော့နေရလို့ခေါ်တယ်အဲ့ဒါ။အဲ့တော့ကောင်းကင်ရောက်ရင်တကယ်အားလုံးသိနေမှာ။အေလိယားဘယ်သူလဲသိနေမှာ။ဆရာဂျောရှွာကြီးဘယ်သူလဲသိနေမှာ။ဟာဘယ်သူကဘယ်သူလဲအကုန်လုံးသင်သိနေမှာကောင်းကင်နေပယ်မှာအားလုံးကို။ဒါကြောင့်ကောင်းကင်နိုင်ငံရောက်ရင်တယောက်နဲ့တယောက်မှတ်မိအောင်မလားဆိုသိတဲ့သူပဲမှတ်မိအောင်မသိတဲ့သူပါမှတ်မိမှာ။ဘာဖြစ်လို့လဲ तू ကစုံလင်ခြင်းတို့ရောက်သွားလို့တချို့ကအဲ့ဒီကျမ်းပိုက်ကိုဘလို့အနက်ဖွင့်လဲဆိုရင်စုံလင်ခြင်းတို့ရောက်တော့နေရဆိုတာကအဲ့ဒါကငါတို့တမာကျမ်းစာအားလုံးစုံသွားပြီဒါကြောင့် prophet စုဂျေဇူးတွေမရှိတော့မဟုတ်ဘူးစုဂျေဇူးတွေမရှိတော့တဲ့နေရကအဲ့ဒါကောင်းငင်ရောက်သွားတဲ့နေဒါမှမဟုတ်လေဖျားဘုံတော်မြေကြီးကိုရောက်လာတဲ့နေထာဝရကာလယေရုရှလင်မြို့တဲ့နေအဲ့ဒီနေရကတော့စုဂျေဇူးတွေမလိုတော့ဘူးလေကောင်းငင်နိုင်ငံမှာ supernatural knowledge ဖြစ်သွားတယ်ဒါကြောင့်ပေတရုနဲ့ယာကုပ်နဲ့ယောဟန်ကတောင်ပေါ်ကိုတက်သွားတဲ့အချိန်မှာဖျားဘုံတော်ကအဲ့တောင်ပေါ်ဝင်စီးတယ်အဲ့မှာဘာတွေ့လဲအိန္ဒိယနဲ့မောရှိသူကတွေ့တာ ਨੇ တန်းမှတ်မိတယ်အဲ့ဒါလွန်ခဲ့တဲ့1900လွန်ခဲ့တဲ့1500ဘယ်လိုလို့တန်းတည်လဲ supernatural knowledge တဘာဝလွန်သိခြင်းအတင်းဘုံတော်နဲ့ရှောက်လန်းတဲ့အခါမှာတင်းဘွားမှာဘာတွေဖြစ်နိုင်လဲဆိုရင်တဘာဝလွန်သိခြင်းလို့ခေါ်တဲ့အလိုလိုသိနေတယ်အားလုံးကိုသိ
ဟိုတယောက်အသက်ဘယ်လောက်ရှိပြီဟိုတယောက်ဘာယောဂါရှိဟိုတယောက်ကလွန်ခဲ့တဲ့5ရက်ကဘာပြဿနာဖြစ်တာဒီတယောက်ဒီယောဂါကိုဘာပြဿနာကြောင့်ဖြစ်တာတဲ့ super natural ကျွန်တော်ကခါမှာကျွန်တော်က prophet ဆုယေရှုကြောင့်သိတာရှိတယ်ခါလီမှာဘုရားနဲ့အရန်ရင်နေပြီဘုရားဘုန်းတော်ကကျွန်တော်တို့ဘဝကိုဝင်စီးသွားတဲ့အချိန်မှာကျွန်တော်သိနေတာရှိတယ်အနာဂတ်ကိုကြိုသိတာရှိမယ်အတိတ်မှာဖြစ်နေတဲ့ပြဿနာတွေကိုကြိုသိနေတာရှိမယ်ဒါတွေဟာဘုရားဘုန်းတော်ရဲ့မှာတဘာဝလွန်သိခြင်း knowledge ကိုသင်တို့ရနိုင်ပါတယ်အာမင်အဲ့ဒါဘုံတော်နဲ့တွာလာတဲ့သူတွေမှာရတာဖြစ်ပါတယ်။နောက်တစ်ခုเนาะနောက်တစ်ခုကတော့ကျွန်တော်နောက်ဆုံးတစ်ခုဖြစ်ပါတယ်။အဲ့ဒါနံပါတ်9နံပါတ်9ကတော့ဘာလဲဆိုတော့တဘာဝလွန်ထောက်ပံ့ခြင်း supernatural provision เนาะဒါကြောင့်မလို့ဘုရားဘုံတော်ထဲမှာရှိတဲ့ထောက်ပံ့ခြင်းเนาะ supernatural provision in every area ကာလတိုင်းနေပေတိုင်းအတွက်ဘုရားသခင်ရဲ့မဆကောင်းကြီးပေးခြင်းမြင်ရခြင်းအဲ့ဘုံတော်တွေမှာဖြစ်မယ်ဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး6ငယ်30နဲ့71ကိုဖတ်ရအောင်မိမိနေရာဒါဝိမြို့တဲ့သူတစ်တာတော်ကိုမဆောင်ပဲဂိတိလူဩဘဒေဒုံဤအိမ်တို့လမ်းလွဲ၍ဆောင်သွားလေဤဩဘဒေဒုံကိုကာလာတားထားပါအားလုံးမှတ်ထားပါနော်ဩဘဒေဒုံဩဘဒေဒုံကိတ္တိလူဩဘဒေဒုံအင်ကိုတဲ့ဘာတဲ့ွားလဲပရိညင်တက်တာကိုတဲ့ွားတယ်ပရိညင်တက်တာဆိုတာဘာကြီးလဲတဲတော်မှာအသက်ရှင်ဆုံးဌာနမှာထားတဲ့တက်တာအဲ့ဒီတက်တာထဲ့ထားတဲ့အခန်းဒီအဲ့ဒီတက်တာဒီဖရာရဲ့မျက်မှောက်တော်ကိုပုံဆောင်တယ်ဖရာရဲ့ဘုန်းတော်ကိုပုံဆောင်တယ်ဒါကြောင့်ယေပရောဟိတ်မင်းကပဲအဲ့ဒီအသက်ရှင်ဆုံးဌာနလေးကိုဝင်လို့ရတယ်အဲ့ဒီနေရာကိုဖရာရဲ့ဘုန်းတော်ရောက်လာတယ်မိုးတိမ်ကအဲ့နေရာမှာလာတော့မိုးတယ်ဖရာဘုန်းတော်ရောက်လာအဲ့ဘရိညင်တတာဒီပါလေဖျားဘုံတော့ဘရိညင်တတာဒီဖျားမျက်မှောက်တော့အဲ့ဘရိညင်တတာဆိုရဲဖျားရဲ့ဘုံကိုဒါဝိတ်ကသူ့မျိုးကိုမတဲဝါပဲနဲ့တဲ့ဩဘဒေတုံအိမ်မှာတဲ့ဘယ်နှလထားလဲဆိုတော့3လထားတယ်ရက်90ရပောင်း90လောက်ဩဘဒေတုံအိမ်မှာဒီဘရိညင်တတာဆိုရဲဖျားဘုံတော့ရောက်သွားတဲ့အခါမှာဘာဖြစ်လဲဆိုတော့ငွေ7ကိုအားလုံးအတူဖတ်မယ်ခန်းငွေ7အတူတူဖတ်ရအောင်1နဲ့3ထာဝရဖျားကြီးတတာတော်ဒီ3လပတ်လုံးဂိတ္တိလူဂိတ္တိလူဩဘဒေတုံအိမ်၌ရှိ၏ထာဝရဖျားသည်ဘုရားဖျားသည်ထာဝရဖျားသည်လည်းဩဘဒေတုံနှင့်အိမ်သူအိမ်သားအပေါင်းတို့ကိုကောင်းချီးပေးတော်မူ၏ထာဝရဖျားသည်လည်းဩဘဒေတုံနှင့်အိမ်သူအိမ်သားအပေါင်းကိုကောင်းချီးပေးတော်မူ၏အဲ့ဒီပရိသတ်တာကဩဘဒေတုံအိမ်ကိုရောက်တဲ့အခါမှာဩဘဒေတုံကဗိသိတ်ရှိရင်သူတယောက်ပဲဗိသိတ်ရှိမှာအခုကဘုံတော်ကအိမ်ကိုရောက်လာတာဩဘဒေတုံရှိကိုရောက်လာတာမဟုတ်ဘူးဩဘဒေတုံအိမ်ကိုရောက်လာတဲ့အတွက်ဩဘဒေတုံပဲကောင်းကြီးဖြစ်တာမဟုတ်အိမ်တိမ်လုံးကောင်းကြီးဖြစ်တယ်အိမ်သူအိမ်သားအပေါင်းနဲ့အားလုံးသူ့အိမ်မှာဖြစ်သမျှအားလုံးကောင်းကြီးဖြစ်တာယောသတ်နဲ့အတူဖျားအတူရှိတဲ့ခါမှာဖျားဘုံတော်ဟာယောသတ်နဲ့အတူရှိတဲ့အတွက်ယောသတ်ရှိနေတဲ့ယောသတ်ရှိနေတဲ့ပေါတိဖာရဲ့အိမ်မှာရှိသမျှအားလုံးကတိုးပွားတယ်တိုးပွားတယ်အားလုံးကောင်းကြီးဖြစ်တယ်အားလုံးအလေးဆန်လေးတိုးပွားတစ်ပင်လေးတိုးပွားတစ်ပင်လေးခြောက်နေတဲ့အပင်ကအကောင်းကြံဖြစ်သွားဩဘဒေတုံ sorry ယောသက်ရောက်သွားတဲ့ပေါတိဖာရဲ့အိမ်ဟာပတ်စံလေးတိုးပွားတယ်စီးပွားရေးလေးတိုးပွားတယ်ပစ္စည်းတွေလည်းပြန်ကောင်းကုန်တယ်ပြက်နေတာတွေလည်းပြန်ကောင်းကုန်တယ်အားလုံးဟာယောသက်ရောက်လာတဲ့အခါမှာဖျားအတူရှိရဆိုတာတိတာသွားတယ်ကြောင့်ဖျားဘုံတော်နဲ့တင်သွားလာတဲ့အခါမှာဘာတွေ manifest ဖြစ်လဲ blessing အလုံးပြောကြည့်အောင်ကောင်းကြီးမင်္ဂလာကောင်းကြီးမင်္ဂလာတွေဟာ manifest ဖြစ်လာတယ်ထင်ရှားလာတယ်ပေါ်လာတယ်မြင်ရတယ်သိတာတယ်ဒါကြောင့်လေဩဘဒေတုံရဲ့အိမ်မှာပရိညင်တတရောက်လာတဲ့အချိန်မှာဖျားသခင်ရဲ့ထောက်ပံ့မစားတဲ့ကောင်းကြီးတွေဟာအိမ်သူအိမ်သားအပေါင်းကောင်းကြီးရအိမ်သူအိမ်သားတွေကလဆာတိုးလာအိမ်သူအိမ်သားတွေကစီးပွားတွေကတက်လာတယ်တရိစ္ဆာန်တွေကဝလာတယ်ပုံမှန်ပိန်နေတဲ့တရိစ္ဆာန်တွေကအကောင်ထွားလာအဲ့ဒါနဲ့ဘာဖြစ်လဲဆိုရင်အငယ်၁၂ကိုအငယ်၁၂မှာထူးဆန်းနေဖတ်ကြည့်ရအောင်အငယ်၁၂မှာထာဝရဖျားသည်တက်တာတော်ကြောင့်ဩဘဒေတုံနှင့်သူ၌ရှိသမျှအာမင်ဩဘဒေတုံနှင့်အိမ်သူအိမ်သားပဲမဟုတ်တော့နော်သူ့ရဲ့ရှိမှာရှိသမျှအားလုံးဩဘဒေတုံရဲ့ဘဏ်အကောင့်ထဲမှာပတ်စံနေတိုးတယ်ဟာလေလုယာဩဘဒေတုံရဲ့အိမ်မှာရှိတဲ့ပစ္စည်းတွေကပြန်ကောင်းနေတယ်ဩဘဒေတုံရဲ့အိမ်ကတီဗီကပြက်နေပြန်ကောင်းနေတယ်ဩဘဒေတုံရဲ့အိမ်ကအချုပ်ဆက်ကပြက်နေပြန်ကောင်းနေတယ်ဩဘဒေတုံရဲ့အိမ်ကရေခဲတက်တာကဟာပြက်နေပြန်ကောင်းနေတယ်ဩဘဒေတုံအိမ်ကဟာဒီအားလုံးကအစ်စ်တွေပြောင်းနေတယ်အဲ့ဒါကို
ူလိုက်ရှိသမျှတရိစ္ဆာန်တွေပါမယ်အိမ်ကငါးတွေပါမယ်ဟာလေလုယာဟာလေလုယာကောင်းကြီးပေးတော်မူကြောင်းကိုတဲ့အောဘဒီတုံးမှာရှိသမျှအားလုံးကကောင်းကြီးဖြစ်နေတယ်ဘုရားကောင်းကြီးပေးထားတယ်အဲ့ဒါကိုဘာဖြစ်လဲဆိုတော့ဒါဝိမင်းကြီးကြားတော့ခါဒါဝိမင်းကြီးကတစ်ချိန်လုံးသတင်းစာဖတ်နေတဲ့သူမှမဟုတ်တာဒါဝိမင်းကြီးကတစ်ချိန်လုံး TV ထိုင်ကြည့်နေတဲ့သူမှမဟုတ်တာဒါဝိမင်းကြီးကတစ်ချိန်လုံး Facebook ကြည့်ပြီးသတင်းဖတ်နေတဲ့သူမှမဟုတ်တာအောဘဒီတုံးအိမ်မှာကောင်းကြီးရကြောင်းဒါဝိဘလို့ကြားလဲသတင်းပြန့်နေတာလူတိုင်းရဲ့ပါဇက်မှာလေဟဲ့အောဘဒီတုံးတယောက်နေသတိထားမိလားဈေးဈေးတွေမှာပေါ့နော်ဟာဒါဝိတပည့်တွေကဈေးတွေပါတွေသွားတဲ့အချိန်ဒါဝိအိမ်ကဈေးတွေပါတွေသွားဝယ်တဲ့အိမ်ကထမင်းချက်တွေကဈေးသွားတဲ့အချိန်မှာသခင်ဈေးထဲမှာအတန်တန်ထွက်နေတယ်အဲ့ဒါပါဆိုတော့အောဘဒီတုံးကောင်းစားနေတယ်အောဘဒီတုံးကတတိဖြစ်နေတယ်အောဘဒီတုံးအိမ်ကလူတွေကဈေးလာဝယ်ရင်ဈေးကဈေးကြီးတာတွေပဲဝယ်တယ်အောဘဒီတုံးအိမ်ကလူတွေကအင်ဂျီဝယ်ရင် brand တွေပဲဝယ်တယ်ဈေးမြင့်တာတွေပဲဝယ်တယ်အောဘဒီတုံးအိမ်ကလူတွေကတုံးတဲ့ရေမွေးတွေကအနက်တော်ကောင်းတာအောဘဒီတုံးအိမ်ကလူတွေကစားလိုက်ရင်စားတော့ဆိုင်အကောင်းစားတွေမှာပဲစားတာအရင်တော့အဲ့လိုမဟုတ်ဘူးအောဘဒေတုံအင်ရလူတွေကနည်းနည်းထူးခြားနေတယ်ဒီတလောဒါဝိတ်ကတိတယ်လေကောင်းကြီးရတာတော့ तू မသိအခုမှ तू ကြားလားဟာဟိုတယောက်ကလာလဲအောဘဒေတုံဒီတယောက်ကလာလဲအောဘဒေတုံချိန်တော့အော်ပရေတုံအော်ပရေတုံအော်ပရေတုံနာမည်တော်ကနည်းနည်းတွက်လာအောဘဒေတုံအော်ပရေဘာဖြစ်လဲဆိုသူ့နာမည်ကြီးပဲနာမည်ကြီးနဲ့ကြီးနေဟာအောဘဒေတုံတယောက်ကလည်း Facebook မှာတင်လာပြန်ပြီအောဘဒေနောက်တယောက်လည်းတင်လာအောဘဒေတုံနောက်တယောက်လည်းအောဘဒေတုံနည်းနည်းဒါဝိတ်ကဟေးဘာဖြစ်တာလဲအောဘဒေအောဘဒေတုံကောင်းစားနေတယ်။ဒါနဲ့ဒါဝိသတိထားမိပြီ။ဩဘယ်တော့ကောင်းစားရလဲ။လွန်ခဲ့တဲ့3လလောက်ကကောင်းစားတာ။ဟာဒါဝိကသတင်းကြားတဲ့ခါမှာဟာမဖြစ်ဘူး။ပရိညင်တက်တာသူ့အိမ်ရောက်နေတာ။ဩလွန်ခဲ့တဲ့3လပရိညင်တက်တာဖျားရဲ့ဘုံတော်ကအောဘဒေတုံအိမ်ကိုရောက်နေတဲ့အတွက်အောဘဒေတုံကောင်းစားနေတယ်။ဒါဝိဘာပြန်လို့လဲဆိုတော့တဖန်သွား၍ဖျားသခင်ကြီးတက်တာတော်ကိုအောဘဒေတုံအိမ်မှာဒါဝိမျိုးသူဝမ်းမြောက်သောစိတ်နဲ့ဆောင်ခဲ့နေ၏။ဒါဝိသူ့မျိုးကိုပြန်သေးလား။Hallelujah Hallelujah ဒီနေ့ဘယ်နှစ်ယောက်ကဘုရားရဲ့ဘုန်းတော်ကိုအိမ်မှာဧည့်ခံလဲဘယ်နှစ်ယောက်ကဘုရားရဲ့ဘုန်းတော်ကိုအိမ်မှာဧည့်ဝတ်ပြုမလဲဘုရားရဲ့ဘုန်းတော်ကိုဧည့်ဝတ်ပြုတဲ့ညီကောင်မတော်မများအိမ်မှာဧည့်ခံမဲ့ညီကောင်မတော်မများတင့်ကွာလုံးဝထူးခြားစေရမယ်ဘုန်းတော်အိမ်ကိုရောက်လာတဲ့အိမ်မှာမရှိတဲ့ဘုရားအယံကွာတယ်ဘုန်းတော်ဘုရားမှာရှိရတယ်မရှိတဲ့ဘုရားအယံကွာတယ် Hallelujah ဘုန်းတော်နဲ့တွားရအောင်ဘုရားရဲ့ဘုန်းတော်နဲ့တွားရအောင် Amen ဘုန်းတော်ထဲမှာနေရအောင်ဘုန်းတော်ထဲမှာပျော်ရအောင်ဘုန်းတော်ထဲမှာဝမ်းမြောက်ရအောင်ဘုန်းတော်ထဲမှာပျော်ဝေးရအောင် Hallelujah ဘုန်းတော်ထဲမှာနိုင်ရင်နဲ့ချီနေပါလေ့ကျင့်ပါတရက်မှာ15မိနစ်လောက်ဘုံတော်ထဲမှာနေတတ်ရင်တရက်မှာနိုင်ဘက်လောက်ဘုံတော်ထဲမှာနေတတ်ဖို့နေချင်ပါဘာမလုပ်နဲ့ဘုရားဘုံတော်ထဲမှာမျက်မှောက်တော်ထဲမှာစီစဉ်ဘုံတော်ထဲမှာ practice လုပ်တရက်ကို1နာရီလောက်နေနိုင်အောင်လို့တရက်ကို2နာရီလောက်နေနိုင်အောင်လို့နောက်နေ့ဆိုရင်တခြားလောကအရာတွေကိုစိတ်ဝင်စားတော့တင့်ရဲ့ lifestyle ကဘုံတော်ထဲမှာနေတဲ့ lifestyle အဖြစ်နဲ့ပြောင်းပလိုက်တင့်ဘဝဟာ over ဒီတုံအိမ်လိုပဲထူးခြားလိမ့်မယ်3လလောက်အိမ်ကိုပရိညင်တက်တာရောက်လာအရန်ထူးခြားရင်တင်ဘွားတွေမှာဖခင်ရဲ့ဘုန်းတော်ရှင်တန်တွေအရေးကြီးတဲ့အခွင့်ပေးပါဒီဘုန်းတော်တွေမှာတင်ဟာပြောပါတင်ပြောပါအာမင်အာမင်အာမင်အေဖက်အခန်းကြီးကအငယ်16 19ကဒီလိုပြောတယ်စပီးရည်နဲ့ယဉ်မှုချင်းကိုရှောင်ရင်အဲ့ဒီပြတခြားဟာတွေနဲ့မယဉ်မှုနဲ့တော့ဘုန်းတော်နဲ့ယဉ်မှုဝိညာဉ်တော်နဲ့ပြည့်စုံရရှိကြတော့စာလံတခြင်းမှာစရွေဓမ္မတခြင်းအမျိုးမျိုးတို့ကိုပြောဆိုဖတ်ရွေ့နူးညွန်သောစိတ်တော်နဲ့ကျူးအေးပြီဆိုကြတော့မြန်မာကျမ်းစာမှာတော့အချင်းချင်းလို့ပြောတယ်အချင်းချင်းလည်းပြောပါမြန်မာလိုလည်းခံယူအင်္ဂလိပ်မှာတော့ King James Version မှာတော့speaking to yourself ကိုကိုကိုလည်းပြောပါအဲကျွန်တော်တို့ကတော့ငင်းမနေတော့နှစ်ခုစလုံးသဘောကျတယ်အချင်းချင်းနဲ့ပြောတယ်ကိုကိုကိုလည်းပြောတယ် hallelujah အချင်းချင်းနဲ့ဟေးစာလံတစ်ချင်းနဲ့တော့ဖျားရှင်အားဟာတင်းရဲ့ကြောက်ဖြစ်တယ်တင်းရဲ့လန်ကီးဖြစ်တယ်တင်းကိုကွဲကားရဖြစ်တယ်အာချင်းချင်းနဲ့ပြောတယ်ကိုကိုကိုလည်းပြောမယ်အာထာဝရဖျားကြီးငါကြီးအလင်းငါ့ကိုကဲတင်တော်မူသောရှင်အဲ့ဒီ attitude နဲ့တော့အဲ့ဒီအတွေးနဲ့တော့အဲ့ဒီအမြင်နဲ့တော့ hallelujah အဲ့ဒီယုံကြည်ချက်နဲ့တော့အဲ့ဘုန်းတော်တွေမှာရှင်သန်နေတာစာလံတစ်ချင်းမှာစပြီးဓမ္မတစ်ချင်းချင်းအမျိုးမျိုးပြောဆိုဖက်ယူ။အိုးငါဝိညာဉ်ကိုတော်ကိုချီးမွမ်းခြင်း။ကျွန်တော်ဘာဖြစ်မလဲ။မျက်မှောက်တော်ထဲမှာကျွန်တော်ပျော်နေမှာ။ hallelujah hallelujah ။ကျွန်တော်ရဲ့ဝိညာဉ်ဟာဖျားနဲ့ဘုန်းတော်ထဲမှာပျော်တက်လာပြီ။ပျော်တက်နေပြီ။နော်ဆူတောင်းတက်မယ်။ဟာဤခါရဘာဟာစန္တာရဘာယာ singing spiritual song making melody in your heart to the lord ။ဖျားတခင်ရဲ့အရှိမနူးညွန့်သောစိတ်တော် making melody တန်စင်နေကျူအေးတီဆိုပြီးမျက်မှောက်တော်မှာနေမယ်။ဘုန်းတော်ထဲမှာတနေတယ်။အဲ့ဘုန်းတော်ထဲမှာတနေတက်မယ်။ပြီးတဲ့အခါမှာပါဆက်ပြောလေဆိုလို့ရှိရင်ခတ်သိမ်းသောအရာတို့၌ကျေးဇူးတော်ကြီးလာပါ၏ဟုဝန်ခံရင်ခတ်သိမ်းသောအရာကိုကျေးဇူးတော်ကြီးလာပါ၏လို့ဝန်ခံမယ် give thanks hallelujah hallelujah give thanks လို့မယ် give thanks ဖခင်ကျွန်တော်ကဟာကိုရောကောင်းမြတ်တယ်ကိုရောကျွန်တော်ပုံမှာကျေးဇူးပြုတယ်ကိုရောကိုကျွန်တော်ချစ်တယ် amen ဒါကြောင့်ကျွန်တော်တို့ဟာဖခင်ကိုချီးမွမ်းမယ်အင်္ဂလိပ်တစ်ချင်းရှိ give thanks with a grateful heart hallelujah
ဟာလေလုယာဘုရားရှင်ကျွန်တော်တို့ကချီးမွမ်းပြီးတော့အဲ့လိုမျိုးနေတတ်ရင်ကျွန်တော်တို့ဘဝဟာဘုန်းတော်ထဲမှာနေနေတာပါအဲ့လိုဘုန်းတော်ထဲမှာအမြဲတမ်းအဆက်မပြတ်ဘူးငါဒီမှန်သောသဖြင့်တွေပြီးဖြစ်တယ်ငါခမဲတော်ဒီဥယင်ဆောင်ဖြစ်တယ်အကျဉ်သူဒီငါနိုင်တည်ပြီးငါစကားဒီထိုသူနိုင်တည်ရင်အဲ့ဒါဘုန်းတော်ထဲမှာနေတာထိုသူကများစွာသောအသီးကိုတီးလိုက်မယ်မတီးရင်တော့ပျက်စီးခြင်းလို့ရောက်လိမ့်မယ်မတရားသောသူတို့တိုက်တွန်းခြင်းတို့မလိုက်လူသောတွေလမ်းမှာမရက်မနေမထီမဲ့ရင်ပြုတဲ့အစည်းအဝေးနိုင်မထိုင်ไอ้เจ้ามาตําหนีเนี่ยคราวนี้อ่ะจ้างสาตาย่าณีดาไอ้มาเว้ยณีดาเนาะเจ้าอ่ะจ้างสาฤดูပြောดิถาวรพญาอีเตียรอไนมุ่ยเหลียวอยู่เตียรอนี่ญาไม่เป็ดสินเจออ้อมเมอ่ะบ้งหน่อเดมาณีดานี่ญาไม่เป็ดสินเจออ้อมเมตอตูดิมิงลาชิอามันดีลูกอ่ะอตีตีแม่ตูဖြစ်တယ်ดีลูกอ่ะเผ็ดโดมาเป็ดซีมาမဟုတ်ไอ้นี่บ้งหน่อเดมาณีมั้ยณียาอ๋อญีกูมองนูมาเนี่ยดีซุปเปอร์เนเจอรัล7 manifestation เนาะအဲ့ဒီအရာဒီတင့်ရဘွားထဲမှာထင်ရှားလာပါစေဘုန်းတော်ထဲမှာရှင်သန်ကြရအောင်ရောက်တိုင်းအောင်အားပေးရင်ကျွန်တော်ဒီနေ့မှာနှုတ်ကပတ်တော်ဏီကုန်းချုပ်ပါတယ် times နဲ့ပတ်သက်တဲ့ miracles တွေဘွားမှာဖြစ်လာပါစေ